1342ခုနှစ်နယုံလပြည့်ကျော်9ရက်နေ့ညရန်ကုန်တိုင်းမဟာမြို့နယ်ရွှေနန့်သာရက်ွက်မန္တလေးမလွန်ဆန်လူသင်းကြီးဤဆန်လူသင်းတော်ကဆင်ရင်ချင်းပါသည့်ဆန်လူရေစစ်ချဓမ္မသဘင်၌ဟောကြားအပ်သောခௌတကနိကေသုတ္တနိပပါဠိတော်ခௌတကပါထပါဠိတော်တို့၌လာသောမင်္ဂလာသုတ်တံတရားတော်ကာလီနဓမ္မသာဝနာမင်္ဂလာတရားဤမင်္ဂလာတရားမဟောသေးမနာသေးမိတရားပိုင်ရှင်ဖြစ်တော်မူသည့်သဗ္ဗညုမြတ်စွာဘုရားအားယောသေးစွာလက်အုပ်ချီးမိုး၍ရှ िख ိုးကြရအောင်အရုဏာတိတလဟတယပညာပိသောဒဝိဟတမောဟဓမ္မသာနရမရလောကကရောဝန္တသုခတံဂတိဝိမုတ်တံဧဒီနာသစ္စာဝိစေနာဒုခိတာဟွန်တုသာရဝောကရုဏာတိတလဟရယံမဟာကရုဏာတော်မြတ်အတွင်တဖြင့်လလဘွေလျာအင်းမြာစီပင်ကြည်လင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူပေထသောပညာပိသောတဝိဟတမောဟဓမ္မအရဟတမပညာတိဟူသောစီမိယောင်ဖြင့်အဝိဇ္ဇာတိဟူသောမိုင်းမောင်ကိုပဲဖြောက်တော်မူပြီးထသောဝန္ဒရမရလောကကရုံလူနတ်တို့နှင့်တကားဖြစ်သောတတ္တလောကအလုံးဤညွေယုံဥခယလေးအမြပြုတိုင်းသောဆရာတစုဖြစ်တော်မူပါပေထသောဂတိဝိမုတ်တံဒေဝမနုဿာနိရယနှင့်ဘေဒတရိစံလာယံအရှိငါတံသောဂတိမှလည်းထူသာကင်းလောတော်မူပြီးထသောသုကတံစကားချောက်ခွလူ၌ထွန်းလဲနှစ်ခွန်းကိုသာကျူးရှိရာကိုကောင်းစွာမသွဲဆိုတော်မူတတ်ပေထသောဗုဒ္ဓံသစ္စာလေးပါးမြတ်တရားကိုပြတ်သားထင်တဲ့သိမြင်ပေထဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောထာတော်များစွာငါခန္ဓာကိုသူငါသမုတ်အကျွန်ုပ်တို့သည်ဝန္ဒေဝန္ဓမတရားဟောတရားနာပြီးရန်ကြွာ၍ချမ်းသာစေကြောင်းစုမောတောင်းလျက်အောက်ခေါင်းညွကျူးလဲအုံမူ၍ရှိခူးကြပါကုန်ဤမြတ်စွာဘုရားဧဒီနာသစ္စာဝိစေနာဤသို့နှုတ်သံဘောတုတ်ပြန်၍ဟုတ်မှသောပဏာမသစ္စာစကားကိုပြောဆိုရလေသောကြောင့်ဗာတဝတရားချစ်ခင်စိတ်ကောင်းဝိညာဉ်ကုန်သောသူတော်စင်ပရိသတ်ပေါင်းတို့သည်ဒုက္ခိတပိယံကင်းကွာကိုစိတ်နှပြချမ်းသာခြင်းရှိကြကုန်သည်ဟွန်းတူဖြစ်ကြပါစေကုန်သတည်းနေဒုက္ခစာစင်ရခသိမ့်မှလည်းကင်းကြီးကြကုန်သည်ဟွန်းတူဖြစ်ကြပါစေကုန်သတည်းနေဗျာသဗိယံကသိမ့်မှလည်းကင်းကြီးကြကုန်သည်ဟွန်းတူဖြစ်ကြပါစေကုန်သတည်းအသောကာသမညူမမိန်တကူရှင်၍စိုးရိမ်မနှောင်ကြောင့်ကြပူဆွေးကိုကြွေးခြင်းမှလည်းကင်းဝေးကြကုန်သည်ဟွန်းတူဖြစ်ကြပါစေကုန်သတည်းပသနာတရားသိုက်တူပေါ်ထူပြောထူရွှင်အထူးပင်ကြည်လင်ကြကုန်သည်ဟွန်းတူဖြစ်ကြပါစေကုန်သတည်းဟွန်တူတရားကုန်တဲ့အာယုန်တက်ရွယ်စုံမဲ့မြန်နိုးပီတိနိုးကတမျိုးသာလျှင်ဒုက္ခမသွေးကြည်ညိုနိုင်ကြပါစေကုန်သတည်းဓမ္မသဝနံတရားနာယတာမင်္ဂလာဓမ္မသဝနံတရားနာရခြင်းသည်မင်္ဂလာဘယ်လိုတရားလဲဆိုတာကိုတော့ဘုန်းကြီးတို့ဒီနေရာမရှင်းပါရစေနဲ့တော့သိပြီးတော့ကျဲကုန်မယ်တကတွန်းကြောမှန်ပါဗျာတရားတိုင်းတော့မင်္ဂလာမဟုတ်ဘူးဆိုတာသိထားလိုက်မှန်ပါဗျာတရားနာရခြင်းမင်္ဂလာ
တရားဆိုပြီးရောဖယားတရားကြီးပဲတပည့်တော်မတို့တော့အကုန်လုံးနားလိုက်တာပဲဆိုရင်တကားတကားကြတော့အဲ့လိုလျှောက်တဲ့အတန်ကြားရတယ်မှန်ပါရှိရပါအဲ့လိုကြားရလို့ရှိချင်းစဉ်းစားကြည့်လိုက်တယ်အေးဖယားတရားတော်ကြီးအတူတူပဲဘယ်လိုတရားပဲဖြစ်ဖြစ်တပည့်တော်မတို့လည်းလက်အုပ်ချီနားလိုက်တာပါပဲအဲအသိဉာဏ်တော့နည်းသေးတာပဲလို့စိတ်ထဲတော့ဒီလိုအောက်မေ့လိုက်တယ်ဒါပေမဲ့ထုတ်တော့မပြောလိုက်ပါဘူးတကားထွန်းချော်ရမှန်ပါမပြောလိုက်ပါဘူးနော်အဲ့မပြောပြီးသွားပြီပြောပြီးသွားပြီဟာလာမလူတရားပဲဖြစ်ဖြစ်နားလိုက်တာပါပဲဘယ်လူတရားပဲဖြစ်ဖြစ်ဘုရားတရားကြီးအတူတူပါပဲဒီလိုကိုတရားဆိုတဲ့သကလုံးနဲ့သင်ကြုံထားတော့ပြောသမျှအကုန်လုံးဘုရားတရားကြီးပဲလို့ဒီလိုထင်နေတယ်မိမိတို့ရဲ့အတ္တနောမတိတွေကိုမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့တရားလို့ဆိုင်ဗုဒ္ဓလာခဲ့တော့အဲ့ဒါမျိုးသွားပြီးတော့နာကျန်လိုက်ပြီဆိုတဲ့အခါကြရဲ့မဟာပရိသတ်၄ခုတည်းမှာမဝင်တဲ့ဓမ္မကထာဖြစ်ခဲ့ရင်ဓမ္မသဝနာမင်္ဂလာမဖြစ်နိုင်ဘူးမဖြစ်ပါခင်ဗျာမဟာပရိသတ်၄ပါးတည်းကိုဝင်တဲ့ဓမ္မမျိုးဖြစ်မှနော်မှန်ပါဒါနဲ့ကောင်းမှုပြုနေပို့ပဲပြည့်စည်ကုန်တာပဲဆိုဟောတဲ့ပုဂ္ဂိုလ်ကဟောအဲ့ဒါဘုရားတရားပဲဆိုနာလို့ပဲဖြစ်ပါမဖြစ်ပါခင်ဗျာအယေနဗီမရှိဘူးဆိုတာဟောဒါဘုရားတရားပဲဆိုပြီးတော့နားလို့ဒါမျိုးမဖြစ်နိုင်ဘူးမှန်ပါရတော့ဒါမျိုးတွေအတွက်ဘုန်းကြီးတို့ပရိသတ်အာရှင်းလင်းတင်ပြခဲ့တာဟာတရားပွဲတိုင်းလူလူပဲဆိုပြဆိုကြပါစို့မှန်ပါဓမ္မဂရိကသုတ်တံမှာဘုန်းကြီးတို့ဤတရားများရဲ့အကြောင်းကိုလည်းပဲပြောခဲ့ပြီးပါတယ်သတ္တမပฏิရူပကသုတ်တံမှာလည်းပဲပြောခဲ့ပါတယ်မှန်ပါဒါကြောင့်ဓမ္မသာဝနာမင်္ဂလာမှာတရားတိုင်းတရားတိုင်းကိုနာရင်မင်္ဂလာဖြစ်ခဲ့လားလို့ဆိုခဲ့ရင်တရားတိုင်းနာကြတာမင်္ဂလာမဖြစ်ပါဘူးသုတ္တသုတ္တနုလောမအာဇိယဝါဒအတ္တနောမတိဆိုရတဲ့မဟာပရိသတ်၄ခုမှာပါဝင်တဲ့ဘုမာပရိသတ်၄ခုတည်းကိုထည့်ကြည့်ဘယ်ထည့်ဝင်သွားသလဲတခုခုတည်းတော့ဝင်မှဖြစ်မှန်ပါသုတ္တဘုရားတိုင်းရဲ့ဟောတဲ့ပါဠိတော်သုတ္တနုလောမမြတ်စွာဘုရားတိုင်းရဲ့မဟောပေမဲ့ပါဠိတော်ကဲ့သို့ယူဆရတဲ့စကားများပါဠိတော်တွေထက်သွင်းရရနိုင်တယ်တခါတည်းဆိုပေမဲ့တခါတခါပါဠိတော်နဲ့တန်းတူကြီးမှန်ပါဒီလိုဟာတွေရှိတယ်မှန်ပါဥပမာဘုန်းကြီးတို့တခုပြောရမယ်ဆိုရင်သௌဒ္ဓနိဗ္ဗာန်ထကရာမုဏိသௌဒ္ဓံရဲ့ဟိုနောက်ဆုံးဂါထာကိုဖွင့်ဆိုတဲ့အဖွင့်အထကရာထဲမှာမုဏိသௌဒ္ဓံကိုဖွင့်ဆိုတဲ့သௌဒ္ဓနိဗ္ဗာန်ထကရာနောက်ဆုံးဂါထာပုတ်ရဲ့အဖွင့်မှာသိခိယတာနိလကိယောဝိဟင်္ဂမောဟန္တသနောပိတိဇဝံကုဒါဇနံဧဝံဂိဟိနာနုကရောတိဘေကုဏောမုဏိနောဝိဝိတ္တသာဝနာမိဇာယတောပါဠိတော်အဲ့ဒီကာတာပုဂ္ဂိုလ်ဖွင့်ဆိုတဲ့အဋ္ဌကထာထဲမှာဇကားတစ်ခုပါလာထောတကရာမှာပါတဲ့ဇကားရက်ကိုပါဠိတော်တွေထဲမှာရှာရင်ဘာပိဘယ်ပါဠိတော်မှာမှမပါဘူးသို့တော်အဋ္ဌကထာထဲကျတော့ဘိခွေဆိုတဲ့ပုံနဲ့တတ်ပြီးတော့ရေးထားတယ်ဆိုကြစို့မှန်ပါဘိက္ခွေဘိက္ခွေဆိုလို့ရှိရင်အလုပ်ဘုရဟန်းတော်တို့ရဟန်းတော်တို့လို့ခေါ်လိုက်တာဒီအခေါ်ဝန်မျိုးဟာဘသူခေါ်ဖြစ်နိုင်မြတ်စွာဘုရားခေါ်ဖြစ်နိုင်ပါမြတ်စွာဘုရားကခေါ်တော်မူတာဘိက္ခွေဘိက္ခွေလို့ခေါ်တာမှန်ပါအဲ့ဒီဘိက္ခွေဆိုတဲ့အခေါ်ဝန်အသုံးနှုန်းနဲ့အဲ့ဒီမှာထည့်ပြီးတော့ရေးထားတယ်တက္ကရာတဲ့ဟုတ်လားမှန်ပါအတက္ကရာတဲ့ဘယ်နဲ့ထည့်ရေးထားလဲလို့ဆိုလို့ရှိရင်အနာဂါမိပိစေဘိက္ခဝေဂိဟိဟောတိဒါတကရအနာဂါမိပိစေဘိကဝေဂိဟိဟောတိဒေနတတဟုပပိစီတတပိသမဏိရတဘိဝရဏဒီနိကတ္တဘာနေဝသာသဟာအတကရတဲမှာပါနေတယ်သာသောကြည့်လိုက်တော့ပါဠိတော်အသွားဖြစ်နေမှန်ပါခင်ဗျာအတကရတဲမှာပါနေတဲ့သာသသည်သာသောလာဘုံကပါဠိတော်သွားဘာကြောင့်ပါဠိတော်သွားလို့ပြောရတယ်လဲဘိခွေဆိုတဲ့ပုဟ္ခာသေးသေးချာချာတက်ပြီးတော့ပါလာအနာဂါမိပိစေဘိခဝေဂိဟိဟောတိဘိခွေရတော်မြတ်ဦးจิตတော်ဂိဟိအိနေသူလူသည်အနာဂါမိအနာဂံပုဂ္ဂိုလ်သည်စေပြီးဟောတိအကယ်၍ဖြစ်စေကားမူဘိခွေရတော်မြတ်ဦးจิตတော်တေနတော်အနာဂံဖြစ်နေတဲ့အိနေသူလူသည်ဒါတဟုပပိစီတသဒီကနေ့ရှင်သာမဏေပြည့်ပြည့်လာခဲ့တဲ့သာမဏေရတသာမဏေကလေးအားအဘိဝါဒနာဒီနီလက်အုပ်ချီမရှိကိုခြင်းခီဥ်ကြိုးဆိုခြင်းနေရာခင်းခြင်းစရှိသည်တို့က
Kata Baniwa Mausha Madhe Pyutai Begum Nau Di Dalindi. Chetaro, Ene Du Ludi Anagam Bogo Jibin Pile Ngaza. Iyani Ma Shintamane Pyu Biro Lagete Shintamane Ngagliko Le Oji Moshe Kujin Sati Dogo Pyu Yame. Dikane Ma Shintu Lagete Thamane Ngagliko. Ene Du Dagaji Di Anagam Bogo Bin Pile Ngaza. She could die day, she die, Yahando. Big way, so they put that beetle, ye tart, eh? Come on, yeah. Eddie Sadi, Adagadade, my body, Sababe. Those are the Alaga, Balido, the option needed. Come on. Dajamolo, Dilo, the guy, and Yogo, Bonidoga, Lota, new long man, look, so ya did. Come on. Boyo, the guy, I'm a man, yanedo. ได้ไอ้ศีลเจหาสังเจมาใส่มั้ยพุทธุตะตมะเนี่ยอัตตฤตได้ใส่มาเด้อ่าครับๆลौฏะลौฏะนุโลมะลौฏะโซดาพะย่ะได้ไอ้ฮ้อเดปาลีโดลौฏะนุโลมะโซดาก็ได้ไอ้ฮ้อเดปาลีโดเดมะปาบิเมปาลีโดเดแท้ยินอธิชาวนเดสกายะดีลौฏะนุโลมะครับๆปาลีโดเนี่ยไม่สั่นจินတော့ဘူးเนาะไม่สั่นจินครับๆ ကိုအနာဂါမိပြီစေဘိက္ခွေဆိုတဲ့ပုဒ်ဒီဘိက္ခွေလည်းပဲပါလာတဲ့အတွက်ကြောင့်ဒေသနာသောအလံကိုကလည်းပါဠိတော်သွားနဲ့အလုံးစီလျောနေလို့ပါဠိတော်တဲ့ထည့်လိုက်မယ်ဆိုရင်မသက်ဝင်ဘူးလားသက်ဝင်မှာလားသက်ဝင်သွားပါဗျာအတ္တကတာတဲ့ရှိနေပေမဲ့ဒီစကားရမျိုးကိုသုတ္တာနုလောမလို့ဆိုရမယ်မှန်ပါ တရားတပုတ်တပုတ်ကိုနာကြရင်သုတ္တပါဠိတော်တဲ့ဓာတ်ရိုက်လားသောမဟုတ်သုတ္တနုလောမပါဠိတော်တဲ့ကိုထည့်သွင်းလို့ရတဲ့အနုလောမစီလျောတဲ့စကားလားစဉ်းစားရမယ်မှန်ပါဗျာအာဇရိယဝါဒတတိယကအာဇိယဝါဒဆိုတာကအဲ့ဒီအဋ္ဌကတဆရာတော်ကြီးတွေရဲ့ဝါဒတွေအာဇိယဝါဒခေါ်တဲ့ရှင်မဘုဒ္ဓဂေါသာရှင်ဓမ္မပါဠိအစရှိတယ် အတ္တကရဆရာတော်ကြီးတွေရေးသားထားတဲ့ဒီတက္ကရာတွေကိုအာဇိယဝါဒလို့ဆိုပါမှန်ပါဗျာ။တော့ဘိဒ္ဓတက္ကရာကိုပါဆိုရအာဇိယဝါဒပါဗျာ။ဘုန်းကြီးတို့ဒေသနာနီးကပြောတဲ့အာဇိယဝါဒဆိုတာတက္ကရာလို့မှတ်တာမှန်ပါဗျာ။ငါဆရာသူ့ဆရာပြောတဲ့ဒီကနေ့ခေတ်သူ့ဆရာငါဆရာပြောနေတာတွေကိုဒီဒေသနာတော်နီးရအာဇိယဝါဒရေလို့မဆိုသာသေးဘူး။မှန်ပါဗျာ။ อัตโนมติโซดาก็ตีกาเสียโตเยวาระมามาสกาลีกูมณีล่ะเตกูมาลौฏาลौฏานุโลมาอาสิยวาระอัตโนมติลौฏะโซดะปาลีโดเตဝင်ดล่ะแท้ล่ะเตยาตะบุกกูนาบีเอริเตยาทีตौฏะปาลีโดเดกะล่ะโตโตปาลีโดเตมะปาบีเมตौฏะนุโลมาปาลีโดเนสีลโยเยล่ะ အော်သောမဟုတ်တက္ကရာတွေကလားသောမဟုတ်ဒီကရာတွေကလားဟုတ်လားမှန်ပါပါအဲ့ဒီလေးခုတစ်ခုခုနဲ့သောမဟုတ်နှစ်ခုနဲ့သောမဟုတ်သုံးခုနဲ့သောမဟုတ်လေးခုစလုံးနဲ့စီလျော်ပြီဆိုလို့ရှိရင်ဒီဓမ္မမျိုးကိုသဝနာပြုနာကြားပြီတော့မင်္ဂလာဖြစ်ပြီမှန်ပါပါဓမ္မသဝနာမင်္ဂလာမှန်ပါလို့ရင်ဒီလိုမှတ်လိုက်ဒီပြင်းကြီးနဲ့ပြောရင်လည်းပဲအများကြီးဒိဗေတွေရသေးတယ် ဒီကနေ့ကိုဘုရားတို့ပရိသတ်များတရားနာနည်းကိုတော့ဒီလိုမှတ်လိုက်ပါတော့မှန်ပါဗျာဒါတမျိုးပြောမယ်ပါဠိတော်တက္ကရာတီကနဲ့ညီရင်ဗါတယ်တော့ဗျာဓမ္မစစ်ပြီမှန်ပါဣဓမ္မမျိုးကိုနာကြရင်မင်္ဂလာဖြစ်ပြီမှန်ပါဟုတ်ပြီလားမှန်ပါဗျာဒါကြောင့်ဓမ္မသာဝနံပါဠိတက္ကရာတီကနဲ့ညီတဲ့ဓမ္မသောမဟုတ်ဓမ္မသာဝနံသုတ္တသုတ္တနုလောမအာဇိယဝါဒအတ္တနောမတိနဲ့ညီညွတ်တဲ့ဓမ္မ ဣဓမ္မမျိုးကိုနာကြရခြင်းသည်ဩဓမ္မကောင်းမြတ်တဲ့မင်္ဂလာကြီးပွားကြောင်းချမ်းသာကြောင်းမင်္ဂလာတရားပါပဲရဲ့လို့ဒုံမေသင်တရားဓမ္မပေါင်းသူတော်ကောင်းတို့သည်ကနထကောင်းစွာမသွေးမသားကြပေကုန်ရသတည်းဓမ္မသဝနဓမ္မသဝနပုတ်ရရှိနမ်းမှာကာလီနမလာဘူးလား ကာလီနာမလာဘူးလားကာလီပါပါဗျာအေးကာလီနာကာလီနာကာလီနာတကတော့ကျော်အနဲ့မြန်မာဘယ်လိုပြန်မလဲအချိန်ခါပါဗျာကာလီနာအချိန်အခါနိုင်ဒီလိုလားမှန်ပါဗျာကာလီနာသစ်လျော်သောအခါနိုင်ဒီလိုလဲဆိုတယ်မှန်ပါ
कालीना जाऊंगी न्यू डे अखानाई किलोले लाभियाँ ने मामा कालीना खा काला आले योजवा तिलोले याभियाँ ने मामा कालीना दिल योजो गाने वा जाऊंगी न्यू डे गाने वा अखा काला आले योजवा दमा दवा नंदे याना याजीनी उदमा कोम्या डे मेंगला मेंगला काला आले योजवा डे याना ऐडा मुच्छा मेंगला भे काला आले योजवा सुरो काला गु ठीने या सेंसा काला गु सेंसा रो सांची में गु सेंसा जी जाऊँ सो काला हाटे या नाया में काला मनाया में काला लो ढीलू में शीती धलालो कटे में का बियां सेंसा ते या मनाजे ने काला लो शी ओ मला शी बाहुमिया ऐडा गु बाइंग मचाले तया मनाजे भूसुरे काला हाशी कुम्शी अम्मी ने तया गुना निजे नाजी बाबे शेने अकारें हादया नाजे ने शेन अकाजी बे तो दिन या काली ना का भाजाऊं बाला दले सुरो काली ना अया अम्मी ने तया नाने या में सुरो अम्मी रंजी डूबे इधा नाने ये लात खाप्यां से ना मनाने बाबे चेंजी रे मनाने मु ने ढंगले मनाने मु ने ढंगले बे मोहना मामा तभी ये चीने कारे अम्यादा मना नहीं है दिया ना वो काला गु युवा जो बेकार न्यूरो मना मशी चूसा बीरो नाले यामले मलवे मधुई नाया में काला हा मलवे मधुई नाया में काला हा बेलु काला म्यूले मलवे मधुई एकांबुजा नाया में काला दी बेलु काला म्यू बाले लु सोलो शिये एक मूछा दया नाया में काला को भोजीरो देदना का ठोक भोप्या ढारे ना देदना का ठोक भोप्या ढारे धमा दवाना काला को डूबे दा नूडे ढकारे ठे में नूडे ढकारे ठे में सो ब्यालुएं चाऊचा ब्यालुएं चाऊचा अखामिया अखामिया दया ना देंदी दया ना देंदी ब्यालुएं चाऊचा ब्यालुएं चाऊचा अखामिया अखामिया दया ना देंदी दया ना देंदी ब्यालुएं चाऊचा ब्यालुएं चाऊचा अखामिया अखामिया दया ना देंदी दया ना देंदी सो ब्यालुएं चाऊचा अखामिया दया ना देंदी ब्यालुएं चाऊचा तया नाजें डे काला पहलो काला म्यूले लो सोये अजूत भी नाजें डे काला गुठो लारे सही डे बियानो लोशा सही डे छोट छोट छांजा भी निरे अखाम्यू हाथे या नाजें डे काला मारे सही डे बियानो निरे लोशा निरे छोट छां निरे होला ब्यालुएं निरे चाऊचा निरे लोशा निरे बुबा निरे सुबिरा गया गया या ये कह निरे खामियों हा अधूत भी दया ना देने खामियों मामा भाजाओं से ब्यालुएं दले भाजाओं लोशा दले भेजाओं ना से दिया चाऊचा निदले सुरागुरो दिन आदे से ब्याजा मलो मामा भैया अजाऊं ढसों ढकू गुजो से म्या ब्यालुएं निमे ल มามาครับสิทธิ์แท้แม่ตะกาได้เปลี่ยนเลยมุฤหาญิงแต่ตัวมามาเหล่าชาญีราฤญิงวะตัวมาชอกๆชาๆဖြစ်နေတာတွေကစိတ်แท้အေးပြီးတော့အနေထိုင်သွားမယ်ပေါ့မามาครับဒါဒါစိတ်တသိတုံးကဘုန်းကြီးတို့ပေးခဲ့တဲ့ဥပမာမြူတွေအနေတွေအမုံတွေညွန်နေထပြီးတော့ပူးနေတဲ့ရေအိုင်ကြီးတစ်ခုတည်း ใช่จ้ะมิ้นจีเนี่ยต้องเนี่ยบารมีเยเรนาจีปิดแท้ไล่တော့ทอญญุนไอเนี่ยชื่อนี่แหละเยไอเนี่ยชื่อนี่แหละเยฤรุเยเด้มาชื่อญุนนี่แหละเวอ่องไนอเนถ่ายตัวได้เยเมญะเปิดแท้ตက်ပြီးတော့ล้วนနေတဲ့မြူမုံနေလဲပဲဘေးကိုဖယ်သွားတယ်ပူလောင်နေတဲ့ရေဟာလဲပဲအေးကျန်သွားတယ်เนาะမှန်ပါဗျာ
Now need a mu mong bong need a ye de go say a mini ye but a mia de ye di all night and a tangy. Ni a ten mien de yinga, mu mong ni baby doje. Though boon need a ye ha jilin ejan doje. A jo do my yard, what? Do my yard, yeah. Poyo, Brida Banduro Gondo, ye say a say ha. Deyan nayade a dojong, shibola de, that are de ya. Ya na ya ye and so ya la la liha the da si de ya mama ya ba da si de de ya no mama ya ba ya na la ya ye the da phit la de e go phit de so de da ro atata sait de ji nu mu so de da le de piti patta di do ya da e kan me chit ba ya ai di de ya na la ya lo da da ya mya yauk bi so ye ko ne ga byo ga de ye ai ni de sait chan min ni ye par mya de lai de a kha ma a ne thain twa de lo ba Tama tawa na jau yala de thada de gile de thani di da be di gile da de ya duko lewe thani di da be di auma ane thang zi gare gile da de auma ane thang bi do thare niware ni wikhan be di jen mien na bhi de ma de ni de miu mong ni go sa cha mi nye bara miya ka phelai li bhi da gare do niware ni lu shia ni de o di sa su de niware na de ya duko lewe Bian luen lou xia, bian luen chao cha, di lu si ro su ra re, no? Mama, yeah. Bian luen ne lou xia re, o di sa. Chao cha ni re, no, so ye. Di bo go ye ta na ma, wen yao ni ra ha, ba le so, tu di bin chao cha ni ra ha. Da zon de gu go, dui do, bu pa mi do, si di, so ye ne da bo, wen ni ra, bia ba ta ni wa ra na. Mama, yeah. En lu bia ba ta ni wa ra na, wen bi do, chao chao cha cha, bu bu pa pa miya, pshi la ke bi, so ye. They are when I lay the Akajaro. Bien Luin did a say Haleve. Bavida. Lady the who Danilo, Dante, Luinda de Alanya, Debbia, young Bido, Luinid. Lady Ning Dora and the Vienna to Alanya Hale, way Bido, Dine, Gabido, Ning need a Lugo. Did they make more? Oh, these are Mount Davy, Lucian need a Bodo, Breda, ye say her. Dhamma dhavana gongmu nalungna de bhyangane yekhalu dharadeya wimbile suyo. Lousha nire seiti nying de dhwa. Mama. Lousha nire seiti nying dhwa. No? Nying dhwa bhaya. Bhyabada niwarana dhazongdaku chao chao cha bhiro bu nire dhavodi haleva dekare ee bhiro ane thang dhwa. Mama bhaya. Yekwa ji dhaku auka meena na dhoje bopo bopo bhiro yire hale bhiro mne ula. Lenny, Bob, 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 Tabu, Lenny did Eddie, ye quit, me do daddy, you get my gile. To ye dega, mute, mundi, and Eddie Hajin, do let Babito, the guy that was young, don't have any job. Mama, no, Mama. By your lesson, you all got days, all got the hour when Talu, ye dig, I levido, and Eddie, Gono, Subani, yada. Mama, here. Our meat is no like that, the way near that ye had the beauty be a beauty of what the name was. Avoid the Ningo Bido, the Vidivine, Pula Mudi, yo, Bido, Eda, Wenle, Layo. Gile Zama, a cooler, the Chong Yong Mataro, who? Lojani, the Jim Yenavian, Alan Ying Dore. Abu Dam, Majido, who so red, the Nijara, do ye at doing the Malay, ye do ye a Malay Bato. Abu Wenega, ye Hale Bat. Abu Loa, Zen Dobby, so rega, do ye go charge you, ho, Ogam Yenavian Ma. And there is two tiny that would do yelling me. You need to be there, got a can't you like? No, Mamma. I am gilly the needy da baby. Gilly that they are to go live at the needy da baby, and at times you get a Bianluin chow chance or as a gun nayama. Bianluina, Odessa. Chow chara, Jabada. Hola, Mamma. Bianluin, Lucian, it is Odessa, they are go live. Daya na de dara de daya na jinyo pila de dara deya ga nying wat si ke chow chan ni de zita gulewe e jang si ke de e da ga ane thang wa mama ya ya la de aju no ya la de aju ne de kwa di aju gu myo biro daya na zin e chika ve ching su ra po bi mama ya Say bian luen lu xian ni de a chain de yan na lai ja ba do nyin wa twa bu yan a twae mama pya
Say they shout Javi or Bulon de Jima de Yana Lake Java. Ejan Babu Yandwe. Dio Mola. Mamma, I don't tell in Chaucha, Akamia de Yana, then the. Say they Bialun Ega de Yana Yame. Say they Chaucha need a gama de Yana Yame. De Yana Yame, Akago Yabe. Area come you, Maho, you know, Manaya, Bulu, Madene, Digamu, Maho, Levi, Naya, Nayama. Dilo come you, Gado, Egan, Manayama, Pibu, Nago, Nayama, Egan Gala, eh? Egan da Gala, no? Mamma, Dayan Galina, Baigu, and that Bido, yeah. Galina, say, de Bielu, Nido, Akanai. Hobula. Kalina se do ya bjanwe lushan ni lo akane dhamma dhavana daya naya jindi. Audaman kaumya bido mingalam. Se do ya nyiwa jyong. Nyiwa jyong kaumya de mingla daya bhabe yelo dobe dhina karma panduro kaundu di. Kana dha kaundu amadvi mata javi kaunya dari. Me too, Daddy, ye have Bob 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 and Subido, Yo Ye cut the lobe. That's on the good of Yavada Roja. Say, dear, I chow cha be the booze with Loka, young lady, a chimu jay and go manadevula. Nabi Maga. I young Galina, say, dear, chow cha be the booze with Loka, young lady, Kankala, Miamma Leve. No? Tama dawa dan daya naya ji ni uddama kaung mya do mingala ji bwa chang chan da chang e jing chang mingala daya ba be lo dau me tin da dharma paung thoro kaung do thi kanatha kaung swa ma thui ma ta ja bi kaung ya ta di Dilo so lai lu chi yin daya naya me akha ko le ya twa de ဒီအခါကိုသိကြည့်မြင်တရားနာရင်ဒီအခါမှာတရားနာတဲ့အတွက်ကြောင့်ယခုဖြစ်နေတဲ့မကောင်းကျိုးတွေလည်းပဲရှင်းသွားတယ်ဆိုတဲ့အဓိပ္ပာယ်ကိုအလိုလိုဆိုပြီးသားဖြစ်ပါမှန်ပါဗျာပြန်လွင်တဲ့အခါတရားနာရတဲ့အကျိုးကညီသက်ခြင်းချောက်ချားတဲ့အခါတရားနာရရှိတဲ့အကျိုးကအေးချမ်းခြင်း တရားနာတဲ့အခါနဲ့ဒီတရားနာလို့ရမယ်အကျိုးဟာတွေ့လိုက်ဘုရားတို့ပရိသတ်ဖော်ထုတ်လိုက်တော့ဟုတ်လားမှန်ပါအေးဒီအကျိုးတွေကိုတန်ဖို့တကူထုတ်ပြီးတော့တို့ပရိသတ်နှုတ်ထဲထည့်ရင်ဆောင်းစရာတွေသိမြားကုန်လို့ဘုရားတို့ပရိသတ်သနာပါတဲ့ဝန်ထုတ်ကြီးတွေလေးကုန်မယ်တော့ကြဟုတ်လားကဲဆက်ဒီတော့အာနာဇာမရှိဘူးသူတို့ကဆောင်းထားဒီတော့အကျိုးနဲ့အကြောင်းနဲ့တွဲပြီးသားဖြစ်ကြရောပေါ့ဗျာမှန်ပ
တရားနာရင်ဒီကာလဖြစ်နေတဲ့မကောင်းကျိုးဟာညှိပြီးသားလို့သာမှတ်လိုက်တော့မှန်ပါဗျာဒါဖြစ်ရင်နဘတိပြီးထားတဲ့ကာလသည်ပြည့်လွင့်ချောက်ချမ်းနေတဲ့ကာလမျိုးတရားနာဟုတ်ပြီလားမှန်ပါဗျာမပြည့်လွင့်ဘူးမချောက်ချမ်းဘူးဆိုရင်တော့မနာရဘူးလားလို့ဆိုတော့ဒီလိုမဟုတ်ဘူးဘယ်ကမျိုးမဆိုနာကောင်းတယ်မှန်ပါဗျာပြန့်လွင့်ချောက်ချမ်းနေတဲ့အခါမျိုးကတော့တကယ့်ကိုနာရမယ်ဧကန္တကာလလို့ဆိုလိုတာပါမှန်ပါဗျာဒါကြောင့်ဆိုလိုက်ပါပြန့်လွင့်ချောက်ချာပြန့်လွင့်ချောက်ချာအခါများအခါများတရားနာသင့်သည်တရားနာသင့်သည်ဆိုလိုက်ပြန့်လွင့်ချောက်ချာအခါများတရားနာသင့်သည်ပြန့်လွင့်ချောက်ချာနောက်နံပါတ်2လာမယ်ဆိုလိုက်ပါဝိတဲ့ထွေပြားဝိတဲ့ထွေပြားအခါများအခါများတရားနာသင့်သည်တရားနာသင့်သည်ဝိတဲ့ထွေပြားဝိတဲ့ထွေပြားအခါများအခါများတရားနာသင့်သည်တရားနာသင့်သည်ဆိုဝိတဲ့ထွေပြားအခါများတရားနာသင့်သည်ဝိတဲ့ထွေအခါများတရားနာသင့်သည်ဝိတဲ့ထွေများအခါများတရားနာသင့်သည်ဝိတဲ့တဲ့အမျိုးမျိုးကြံစည်နေတဲ့သဘောအမျိုးမျိုးကြံစည်နေတဲ့သဘောသည်ဝိတဲ့
အမျိုးမျိုးကြံစည်တဲ့ဒုဝိတ္တသည်ဘယ်နှမျိုးကြံတတ်တုံးဆိုရင်ဘုရားတို့ကျမ်းဂန်ကဝိတ္တ၉ပါးပြတယ်ဝိတ္တ၉ပါးပါဘုရားကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိဟိတဝိတ္တဒီသုံးခုကတော့ဘုရားတို့ပရိသတ်ဓာတ်တလဲလဲကြားဘူးတဲ့ဝိတ္တ၃ပါးမှန်ပါဗျာကာမဂုဏ်ကိုထက်ကတက်ကကြံစည်ခြင်းဗျာပါဒသူတော်ဘာဖြစ်စည်းဖို့ဓာတ်တလဲလဲကြံစည်ခြင်းစိတ်ညစ်စရာလေးပေါ်လာရင်အဲ့ဒါလေးကိုတခါတည်းရှောက်လို့မရဖြစ်လို့မရထက်ကတက်ကစဉ်းစားနေမိခြင်းဒါဗျာပါဒဝိတ္တမှန်ပါဝိဟိတာဝိတ္တတဲ့သူတော်ဘာကိုညှင်းဆဲဖို့ရန်ကြံစည်ခြင်းဘုံကအတွဲမှန်ပါနောက်တကညာတိဝိတ္တဇဏဗတဝိတ္တလာဘသက္ကာရသီလောကပဋိသန္ယုတ်တဝိတ္တသုံးခုတွဲညာတိဝိတ္တဆွေမျိုးတည်းရဲ့အကြောင်းကိုကြံစည်နေရတယ်စဉ်းစားနေရတယ်ဆွေเจ้าမျိုးကြောင့်စဉ်းစားနေရတာဟာလည်းပဲချမ်းသာတဲ့ဆွေမျိုးကြောင့်စဉ်းစားရကိစ္စမရှိဘူးဆင်းရဲတဲ့ဆွေမျိုးကြောင့်စဉ်းစားရရင်အဲ့ဒီညာတိဝိတ္တရဲ့နောင်နာကဗျာပါဒဝင်လာတယ်။မှန်ပါဒီချိန်ပင်မန္တတ်မှန်ပါနော်မှန်ပါဗျာဒီတော့ညာတိဝိတ္တဟာလည်းပဲဘုန်းကြီးတို့ပရိသတ်များသမာဓိပြည့်ချင်းရဲ့အကြောင်းဟုတ်မှန်ပါဗျာဒီတော့ညာတိဝိတ္တဟာလည်းပဲဘုန်းကြီးတို့ပရိသတ်များသမာဓိပြည့်ချင်းရဲ့အကြောင်းမှန်ပါဗျာပင်ပန်းချင်းရဲ့အကြောင်းတခုညာတိဝိတ္တနှိစက်တယ်မှန်ပါဗျာဆွေမျိုးများတဲ့ပုံကိုယ်ဒီဘုရားတို့ပြိသာဆွေမျိုးတန်ရောစဉ်ကြီးတဲ့ပုံကိုယ်ဒီအဲ့ဒီဝိတ္တအများကြီးဝင်မှန်ပါဗျာဆွေမျိုးလည်းများတယ်ဆွေမျိုးလည်းတန်ရောစဉ်ရှိတယ်ဆိုရင်ဒီပုံကိုယ်ဒီဟာညာတိဝိတ္တများများကြီးဝင်တော့တာမှန်ပါဗျာညာတိဝိတ္တဝင်ပြီဆိုရင်ဟိုဆွေမျိုးအိမ်ပြေးရဒီဆွေမျိုးအိမ်ပြေးရတိမ်ပြီးတိမ်လှဲ့လဲလှဲ့လဲပြီးတော့သွားရတယောက်ပြီးတယောက်ကြီးရှူစောင့်ရှောက်ရနေမလေးကိုကိစ္စကိုမလုပ်ပါမှန်ပါဗျာအဲညာတိဝိတ္တနှိမ့်ဆက်လို့ပင်ပန်းပြီတကတကကိုကျူးကိုစည်းဘွားတွေဆုံရှုံနေမှန်ပါဗျာနော်မှန်ပါဗျာအဲညာတိဝိတ္တနောက်ပြီးတော့ဇဏဗဒဝိတ္တဇဏဗဒဝိတ္တဆိုတာကရရရွာရတန်းရပြည်ရကိုစဉ်းစားပြီးတော့ပင်ပန်းတာမှန်ပါဗျာရကိစ္စရွာကိစ္စဘယ်ကိစ္စပြည့်ပြည့်ငါပါမဖြစ်တယ်ဆိုတဲ့ပုဂ္ဂိုလ်အတွေ့အဲ့ဒါဇဏဗဒဝိတ္တနှိမ့်ဆက်မှန်ပါဗျာရာကြီးရွာကြီးအာကြီးဝါသနာပါတဲ့ပုဂ္ဂိုလ်များဇဏဗဒဝိတ္တနှိမ့်ဆက်အဲရအကြောင်းရွာအကြောင်းတိုင်းအကြောင်းပြည်အကြောင်းကမ္ဘာအကြောင်းနိုင်ငံအကြောင်းဟိုအကြောင်းဒီအကြောင်းတစ်ခုပြီးတစ်ခုဒီပုဂ္ဂိုလ်စဉ်းစားကန်းကြီးထုတ်နေတော့တာပဲနော်မှန်ပါငါမပါမပြီးဘူးဆိုပြီးတော့အဲ့ဒါအကုန်လုံးပါဒီပုဂ္ဂိုလ်မသက်သာဘူးတဲ့ဒါဒုက္ခနာမသုဒ္ဓံအယဆိုရင်တော့အဲ့ဒါဆဲခံရမှန်ပါဗျာญาติวิเตสุญญุอาจารย์สิ้นซาจินษาณบรวิเตยัจยิยวายิตัยยิปิยิกูอปินมังกะวิสิ้นซาณีจินลาภตะกะระติโลกะปฏิสันยุตตาวิเตลาภลัดยาโพจันสีเดติโลกะจ่อซ้อโพจันสีเดตะกะระปูโซขันยาโพจันสีเดดิ3กูตะบ้องเนลาภตะกะระติโลกะปฏิสันยุตตาวิเตလိုက်ရမှုကြော်စောမှုအပူဇော်ခံရမှုနဲ့ပတ်သက်လို့စဉ်းစားပြီးတော့နေတဲ့သဘောဒါလည်းဝိတက်တစ်မျိုးပဲမှန်ပါဗျာဘောကုတတဲ့မှလိုက်နော်မှန်ပါနောက်တကပါဠိပြန်လို့ဆိုလို့ရှိရင်ပရာနုဒယတာပဋိသန္ယုတ်တာဝိတက်အနဝိညာတိပဋိသန္ယုတ်တာဝိတက်နောက်ပြီးတော့အမရာဝိတက်ဘောကုတတဲ့မှန်ပါပရာနုဒယတာပဋိသန္ယုတ်တာဝိတက်ဆိုတာကဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တယောက်ယောက်ကကိုယ်လာကတ်တယ်အကူညီတောင်းမှန်ကိုယ်လာအကူညီတောင်းပြီဘုန်းကြီးဆိုလို့ရှိရင်လည်းပဲဆရာတော်တပည့်တော်တော့ဟောဒီမှာအခက်အခဲတွေကြုံနေတယ်ဒီအခက်အခဲကိုကိုတော်ကူညီရင်ဖြစ်နိုင်တယ်ကူစမ်းပါသူကူညီရမယ်အခက်အခဲကြီးကြီးလိုက်တော့အမလေးကိုယ်လည်းပဲဒုက္ခပြင်းမယ်အခက်အခဲကြီးမှန်ပါယေຊုကလည်းပဲရှိနေပြီမကူညီခြင်းမဖြစ်တော့ဘူးသူနဲ့ကိုယ်နဲ့ကသိမကင်းရမကင်းကြောင့်ယေຊုတရားတွေကလည်းရှိထားပြီဒုက္ခကြီးကလည်းပဲတကယ်အထင်ရှားဒီဒုက္ခကြီးကမကူညီရင်လည်းမိတ်ဆွေကောင်းမပီသတော့ဘူးဖြစ်တော့မယ်မှန်ပါဗျာကလျာဏမိတ်တာဆိုတာကဒုက္ခဖြစ်တဲ့အချိန်ရှောင်မသွားရဘူးကိုမှန်ပါဗျာကလျာဏမိတ်တာအင်္ဂါတွေကလည်းရှိသေးနော်ရှိပါဗျာဒုက္ခရောက်နေတဲ့အချိန်ရှောင်မသွားရဘူးရှိတန်းကမမမမရကူညီပေးရမယ်ဆိုတာမိကောင်းဆွေကောင်းတို့ရဲ့လက္ခဏာတပါးမှန်ပါဗျာ
်ဒါပေမဲ့သူဒုက္ခကြီးကကုညီလိုက်ရင်ကိုဘာဒုက္ခရောက်မယ်အခက်ခဲမျိုးကြီးအဲ့ဒါမျိုးကြရင်ပင်ပန်းပြီပရဏုဒယတာပရိသံယုတ်တဝိတ္တသဏ္ဍာန်ဆရာဒုက္ခဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အရေးခင်းကကိုယ်ကူးဆက်ပြီးတော့ကိုဘာပင်ပန်းတာမှန်ပါဗျာခက်တယ်လောကပေါင်းသိဆက်ဆံရေးမှာနော်ခက်ပါဗျာဒေတာကြောင့်ပရဏုဒယတာပရိသံယုတ်တဝိတ္တသူတစ်ပါးသဏ္ဍာန်ဆရာပုဂ္ဂိုလ်တယောက်ယောက်ကဒုက္ခရောက်လို့ကိုယ်ကလာပြီးတော့အကူအညီတောင်းတယ်အဲ့ဒီဒုက္ခိတသတ္တဝါတယောက်ရဲ့အရေးကိုစဉ်းစားတွေးတောပြီးတော့ပူပန်နေတာကိုကိုယ်တိုင်းပဲလျင်ဒုက္ခိတသတ္တဝါတကားတကားဖြစ်နေတတ်တယ်သူများဒုက္ခိတရောက်တာသူ့အတွက်စဉ်းစားရတာကိုကဒုက္ခိတသတ္တဝါဖြစ်နေတတ်တယ်ဗျာမှန်ပါဗျာသူတော်ဘာအကူအညီအားကြီးပေးရှင်တဲ့ပုဂ္ဂိုလ်များဒါမျိုးတွေးရမှန်ပါဗျာပါရနုဒိယတာပဋိသင်္ယုတ်တာဝိတ္တဟုတ်လားမှန်ပါနောက်တကအနဝိညာတိပဋိသင်္ယုတ်တာဝိတ္တအနဝိညာတိပဋိသင်္ယုတ်တာဝိတ္တဆိုတာကမိမိကိုသူတော်ဘာတို့ကအထင်သေးထားမိမိရဲ့ဂုဏ်တည်းအကြောင်းတစုံတစ်ခုကြောင့်ပြည့်ပြားထားမိမိကိုသူတော်ဘာတို့ကတစုံတစ်ခုနဲ့ကဲ့ရဲ့သင်းချိုအတင်းဆိုထားအဲ့ဒီလိုဖြစ်တာရင်ဓာရီကိုပြန်လီပြီးတော့ခြေပဖို့အဖတ်ဆေဖို့စဉ်းစားပြီးတော့နေရတာငါတော့ဒီအကြောင်းရဲ့ဒီလိုခုံတွေထိကြိုက်ကုန်ပြီအဲ့ဒီထိကြိုက်နေနာမှုတွေကိုငါဘယ်လိုပြန်လီပြီးတော့တွန်းလှန်ခြေပရပါမလဲလို့တွေးတော်စဉ်းစားနေတာကောနဝိညာတိပဋိသင်္ယုတ်တဝိတ္တခေါ်မှန်ပါအလောပင်မနဲ့ဒီဝိတ္တလေနော်မှန်ပါဗရဏုတ္တယတာပဋိသင်္ယုတ်တဝိတ္တအနဝိညာတိပဋိသင်္ယုတ်တဝိတ္တပရဏုဒိယတာပိသံဥဒ္ဒဝိတေကဒုက္ခိတသရဝတယောက်ကလာပြီးတော့အကူညီတောင်းလို့သူဒုက္ခစဉ်းစားရတယ်။အနဝိညာတိပရိသံဥဒ္ဒဝိတေကကိုယ့်ရဲ့ခုံသေးကကြာဆင်းမှုတွေကိုပြန်လည်အဖတ်ဆယ်ဖို့စဉ်းစားရတယ်။နောက်ကိုယ့်ကူမြောက်ကအမရဝိတေအမရဝိတေဆိုတာကအမရမြည်သောငါကဲ့သို့အမျိုးမျိုးကြံစည်တဲ့သဘောအမရဆိုတဲ့ငါဟာဒီကုလုံးမှာအကြည့်အချွဲအလွန်ထူတယ်မှန်ပါငါတမျိုးငါကအရန်တော်တော်ရှိတယ်အရင်နဲ့အပြားကြည့်လိုက်မယ်ဆိုလို့ရှိရင်လုံချောပြီးတော့တကားတဲ့အမီးပိုင်းကသွယ်သွားတယ်ဒီငါမှန်ပါနိစ္စတဲ့ဥပမာပြရရင်ငါရှင်းနဲ့ခတ်ဆက်စတူတယ်မှန်ပါအဲ့ဒီငါမြရေတဲ့ဖမ်းရအလွန်ခက်မှန်ပါစူးတောင်းနေဘဟက်တည်းလဲဘာမှမရှိဘူးလုံနေတယ်ကြည်ချွဲနေတဲ့အညီတွေကလည်းထူလိုက်တာငါကလည်းရှည်ရှည်အပြားကခေါင်းဘင်းကကြီးကြီးအမိဘင်းကသွဲသွဲဆုပ်ချင်တဲ့နေရာကဆုပ်ဘယ်ကမှဆုပ်လို့ဘန်းလို့မရဘူးရုတ်တော့လိုက်လက်ထဲကချောကနေချောကနေအကုန်လွတ်ထွက်သွားတယ်မှန်ပါရေထဲမှာလည်းပဲတဲ့ဟိုးရေအောက်မှာတက်ပြီးတော့မနေဘူးရေပေါ်မှာနေပြီးတော့အမြဲတမ်းပြေးလွှားခုန်ပေါက်နေတတ်တဲ့ငြင်းငြင်းမနေဘူးမှန်ပါရေပေါ်မှာလည်းနေလေရှိတယ်ငြင်းငြင်းလည်းမနေဘူးအဘုအထေလည်းမရှိပဲနဲ့အကြည့်ကျွဲအလွန်ပေါ်တဲ့တည်းကြောင့်ဖမ်းရခဲ့တဲ့ငါသည်အမရာငါမှန်ပါဘုန်းကြီးတော်ဟောတာတဲ့သင်းစီဆရာကြီးရဲ့ဝါဒမှာသင်းစီရဗေလတ္တဗုဒ္ဓလို့ခေါ်တဲ့ဆရာကြီးရဲ့ဝါဒသည်အမရာဝိခေပိကဝါဒလို့ဆိုတယ်မှန်ပါအမရာမြည်သောငါကဲ့သို့ဖမ်းရတာအလွန်ခက်တယ်တဲ့ဒိဋ္ဌိဆရာကြီးဝါဒဟာမှန်ပါမမေရရဘာမှစုတ်ကင်တာမရှိဘူးတိဆိုလို့ရှိရင်သူကနှစ်ပြောင်းသွားတယ်နှစ်လိုက်မေးရင်သုံးပြောင်းသွားတယ်သုံးလိုက်မေးရင်တိပြန်ပြောင်းလာအဲ့လိုပြောင်းရွှေ့နေလေရှိတယ်ဘယ်မှစုတ်ကင်ထားလို့သူကမရအမရဝိတ္တဆိုတာအဲ့ဒီငါးတိုင်းပါပဲအကြောင်းအရာတစုံတစ်ခုမူတဲမထားဘူးအတိဘယ်ကစဉ်းစားရမယ်မူရလို့မရှိဘူးရောက်တတ်ရာရာရှောက်စဉ်းစားတာအဲ့ဒါအမရဝိတ္တထီထိုးတဲ့အခါအဲ့ဒါမျိုးအာကြီးဖြစ်တယ်ဟုတ်တယ်မဟုတ်လားမှန်ပါဗျာထီထိုးတဲ့အခါအဲ့ဒါမျိုးအာကြီးလာဒီဆယ်ဆောင်တော့မြအိတ်ထဲထည့်ထားပြီးအမလေးစဉ်းစားလိုက်တဲ့ပြင်းချင်းဒီအပသိစုဆယ်စုတဲ့ဆိုရင်အဲ့ဒါဆယ်ဆောင်အာဆက်နှစုတဲ့ဆိုနောက်တာနှစ်ဆောင်တိုးထုတ်လိုက်သေးတယ်သိစုဆယ်စုဆိုတော့ကိုကြီးတယောက်တည်းနေတိုင်းပေါက်တာဟုတ်လားဟိုကမပွက်မရှင်းပေါက်တာမှန်ပါနေတဲ့တကယ်ပေါက်ကြည့်တာစဉ်းစားကြည့်ပါလားမယုံရင်လှုပ်ကြည့်ပေါ့ဟုတ်လားဟုတ်ပါဟုတ်ပါတယ်လားဟုတ်မယ်ဟုတ်မယ်ဒါကိုတွေ့ကိုတော့ဒီလဲမှာအဆောင်20ရထားလို့မစဉ်းစားဘူးသေးတယ်ဟုတ်လားအေးအရီတဲ့သွားပြီးတော့တရားဟောတယ်မြို့တစ်မြို့ကလှူလိုက်တယ်ဒီလဲမှာအဆောင်20ဆရာတော်ဆရာတော်နဲ့တပည့်တော်တို့ထီဆက်ရအောင်နဲ့အောင်းမယ်ဘာဖြစ်လို့ဘုန်းကြီးနဲ့ဆက်ချင်ရတယ်လဲမဆက်ချင်လို့တပားတယ်နေတာဘောက်လာဆက်တာလို့ကိုကပြောတယ်
အဲ့လေဆရာတော်ကကုသိုလ်ကကြီးလို့လို့ပါဆရာတော်တဲ့စသမ်းမရစေတယ်။ခိုင်စရဲဆိုပြီးတော့စလိုက်တယ်။ဒါကတို့ကြောင့်ဒီစထုတ်တာ။မှန်ပါ။အဆောက်20။မှန်ပါ။ဆရာတော်ကြီးပဲအတိတ်တွေရေးပါတယ်ဆိုတော့ရေးလိုက်တယ်အကုန်လုံးအတိတ်တွေလျှောက်ရေးရေးပြီးတော့ကဲ20ဆောင်50ဆောင်ဆိုပြီးတော့ဝေထားကြတယ်။အဲ့မယုံလို့ရှိရင်အဲ့ဒါတပိုင်းစီပိုင်းပြီးတော့နေ့စီအပိုင်းနှစ်ခုအပိုင်း20ငါးစီအပိုင်း20ထား။ထောက်တဲ့နေ့ကြမယ်အဲ့ဒါပြန်ပြီးတော့ဆက်ပြီးတော့ထုတ်ကြဆိုဒီလောက်တော့စချင်တာဟုတ်လား။ခွဲလို့မရတော့ဘူးခေါ်လာကြောက်တစ်ပိုင်းဆိုတော့မှန်ပါဒီထုတ်တဲ့နေ့ကြရလဲဒီနှစ်ပိုင်းပြန်ဆက်မှထုတ်လို့ရမယ်နော်မှန်ပါအဲ့ဒီလောက်တော့လည်းမဟုတ်ပါဘူးခင်ဗျာတဲ့ဇေယျတော်စီဆယ်ဆောင်ထားပါတပည့်တော်တို့စီဆယ်ဆောင်ပေးခဲ့ပါအဲ့ဒီလိုဒီဆယ်ဆောင်ထိုးပြီးတော့တက္ကသိုလ်ကျော်ကိုစဉ်းစားတယ်မှန်ပါစဉ်းစားတယ်နော်အဲ့ဒီဒီဆယ်ဆောင်တွေကအနည်းဆုံး5ဆောင်လောက်ပေါက်ရင်ဟန်ကြမှန်ပါ5ဆောင်ထဲမှာလည်းပဲသင်းစုက2စုလောက်ပါမှဖြစ်ဟုတ်လားမှန်ပါသိစုက2စုလောက်ပါမှကျန်တာတွေကတော့ဘာစုပဲပေါက်ပေါက်သိစု2စုလောက်ပါရင်ကိုရောဘာလို့မလဲဓာတ်ဆန်းဝယ်မလားလို့ဆိုတော့မဟုတ်ဘူးဒီကနေ့ခေတ်ကဓာတ်ဆန်းခေတ်ကိုမှန်ပါနော်ဓာတ်ဆန်းဝယ်မလားဆိုတော့မဟုတ်ဘူးသခိုင်းတော်ရုံမှာကိုကရေစက်ကြီးတယ်မှာမှန်ပါဗျာရေစက်ထဲကိုအလူခံထားတာငွေက3,200လောက်ပဲရှိသေးတယ်နောက်ထပ်ကိုက2,200လောက်ရကျင်သေးတာမှန်ပါဗျာလုံနေသေးတယ်ဘာနဲ့ဇက်ထုတ်တဲ့ဟောဒီထီတွေကအများ5ဆောင်လောက်ကပေါက်လိုက်မယ်ဆိုရင်တော့အဲ့ဒီ5ဆောင်ကလည်းသိစု2စုလောက်ပါမှဖြစ်မှာအဲ့ဒါတွေနဲ့ငါလက်ရှိရတတ်တဲ့ငွေလေးနဲ့ပေါင်းစားပြီးတော့ရေစက်တစ်လုံးတင်းမယ်စေကူးနဲ့ဖော်လိုက်တာတောင်ယိုးကြီးတရာကြီးနားကနေပြီးတော့ဟိုးမြောက်ဘက်ဗရမစီရီအထိအဲ့ဒီမျိုးကတရားဟောပြီးလို့ထွက်မော်တော်ကားပေါ်တက်ပြီးတော့တို့ရလာခဲ့တာကားပေါ်မှာကားလမ်းလည်းမမြင်ဘူးမော်တော်ကားလည်းမမြင်ဘူးဘေးနားကမောင်းလာတဲ့ဒရိုက်ဘာလည်းမမြင်ဘူးသခိုင်းတောင်တန်းကြီးမြင်နေတယ်မှန်ပါဘာလို့ပို့လဲလို့ဆိုတော့သရာကြီးနားကနေလျှောက်ကြည့်တယ်ငါရေစက်ဘယ်နေရာတရားကောင်းမလဲငါတော့ဒီလက်မှတ်တော့ဆောင်းဆဲဆောင်ရထားပြီဆဲဆောင်ရထားပြီဧကန္ဌ5ဆောင်လောက်တော့ပေါက်လိုက်မယ်ထင်တယ်သရာကြီးနားကနေလျှောက်ကြည့်ဗရမစီတိရေစက်တဲဖို့နေရာရွေးရွေးပြီးတော့နှစ်နေရတော့ရပြီဒါပေမဲ့ငါတယောက်တည်းလုံးလုံးမဖြစ်ဘူးဆရာတော်ကြီးတွေလျှောက်အောင်မဆရာတော်ကြီးတွေလျှောက်လိုက်တော့ဆရာတော်ကြီးတွေကသဘောကျမောင်ညာနေဒရာမင်းကြိုက်တဲ့နေရာတဲသာတဲကွာဟာအဲ့ဒါနဲ့ပဲတင်မဲ့နေရာနှစ်ခုရွေးလိုက်တော့စိတ်ကြိုက်ရွေးပြီးသားနှစ်နေရာရှိတယ်မှန်ပါရွေးပြီးတယ်အဲ့ဒီကြောင်ကဆရော်သွားလျှောက်တော့ဆရော်ကလည်းသဘောတူတယ်မြေကန္နာကကြောင်ကိုမှန်ပါဗျာကန္နာတဲမဖြစ်မှာဆိုတော့ကန္နာကကြောင်ထဲမှာတဲတဲပြီးတော့အဲ့ဒီရေစဲကူဒီကြောင်ကဆရော်ကိုအလိုအပ်တဲ့ပြည်စီတပည့်တော်တို့ကတရားဟောပြီးတော့ရှားပေးမယ်ဆရာတော်ကရေမှန်မှန်ဖွင့်ပြီးတော့ကံမောဝတင်းဒါဥမောဒရပန္နိတာကတောင်းမောအစင်းအဲ့တဲ့ဒေကောင်းနေဒါကြောင့်မလို့ကိုတော်ကရေပိုက်ကြည်ကြဲရေကိုဆောင်ရွက်တော်မူပါအမလေးရေတွေပေးနေတာတကားထိုးကြော်ကြီးနော်မှန်ပါဗျာရေတွေပေးနေလိုက်တာအဲ့ဒါသွားတဲ့ခကြီးကသိပ်ပြီးတော့မဝေးဘူးရှင်းမိန်လောက်ခကြီးမော်တော်ကစီးသွားတာမော်တော်ကကရက်လေရရောဒရိုက်မကဆင်းသွားကိုမဆင်းနိုင်သေးဘူးရှေ့ကလက်ကလေးကင်ပြီးတော့ကားပေါ်ငုံတုတ်ကြရင်တဲ့ဘာလုံးနေတာလဲဆိုတော့သိစုနှစ်ခါပေါက်ပြီးတော့ရေစက်တဲနေတာဘုရားနော်ဆရာတော်ရောက်ပါပြီဆင်းမာတော့ဆိုတော့မှဟာဘယ်ရောက်မလဲလို့ကြည့်လိုက်တော့ကိုဒုတိယတရားဟောမယ့်နေရာကိုရောက်နေမှန်ပါအောင်မလေးကတော့ဒီပေါက်နေတာဟေးဟောဒီပါရေစက်တဲနေတာကတော့ကျော်ရေစက်တဲယူနေတာတော်သေးတယ်နော်မှန်ပါအေးဒီပြာတွေတဲလိုက်ရခက်အမရာဝိတဲဆိုတာတော်တော်ခက်တယ်မှန်ပါဗျာ။ဒါတော့ညောင်ကြီးတို့လည်းပဲအချင်းချင်းဘာမှထီပေါက်ပြီးတော့ဟွာရေဒီယာတွေတည်ခဲ့ဘူးလေမဟုတ်လား။တည်ခဲ့ပါဗျာ။ဟာနောက်လက်တည်းဥပါပဲ။နော်။အမရဝိတ္တတဲ့မေမေရရဘာကမှမရှိဘူး။မှန်ပါ။ဘုန်းကြီးတို့ဟောတာတဲ့စိတ်တာဟတ္တမတိဝဋ္ထုကိုပြန်စဉ်းစားပါလား။မှန်ပါဗျာ။တန်ခရကိတာဘာဂိနေယမတိရဲ့ဝဋ္ထုတို့ကိုပြန်စဉ်းစားပါလား။မှန်ပါဗျာ။တန်ခရကိတာဘာဂိနေယမတိဝဋ္ထုပြန်စဉ်းစားလေ။သင်္ဃရေကိတမထေကြီးဘာလို့လဲ။ဆက်လက်ခတ်တယ်။ဆွမ်းပုံပေးတယ်။မှန်ပါ။တူဦးစင်းလေးကဘေးနားကရက်ခတ်တယ်။မှန်ပါ။ပိတ်ကလေးနှစ်ပိုင်းလှူတယ်။ကျော်ကြီးကလက်မကန်ပယ်ချတယ်။ငါဆရာကငါပစ္စည်းမသုံးဘူးဆိုရင်ငါကိုဆက်ဆံကျင်တော့တဲ့လက္ခဏာမရှိဘူး။ငါဆရာငါအပေါ်မေတ္တာခံပြီးထင်တဲ့ဒီသာသနာမနေဘူးလူထွက်မယ်။မှန်ပါ။စဉ်းစားရနော်။မှန်ပါဗျာ။အမရာဝိတ္တတခုမှတော့မဟုတ်ဘူးစိတ်ထဲမှာကုန်ဖြစ်ဘေကစားခဲ့တာလေဆိုတော့ဗျာပါဌကစသွားမှန်ပါဗျာ
ရှာကြီးကအပေါင်းသင်းမလုတ်ချင်တော့ဘူးထင်တယ်ဆိုတော့တွေးရကနေပြီးတော့ဘေးနာတကာတဲ့လူတို့ချင်းစိတ်ပေါအာကိုရကဘာရလဲဆိုတော့ခုနကဘုန်းကြီးပြောသလိုဒီလက်မှာတော့မဟုတ်ဘူးဒီကိုယ်တော်လေးရလာတဲ့အာကိုရကပိတ်ကလေးနှစ်ပိုင်းဒီနှစ်ပိုင်းစဉ်ညွှန်းစီသွားရောက်လို့ရှိချင်အသားကကောင်းအသွေးကကောင်းကောင်းနဲ့တပိုင်းတပိုင်တရား50လောက်တော့ရရလာတဲ့ငွေသုံးရနဲ့အညာပြန်သွားပြီးတော့ သူဒီလေးနဲ့သူ့မလေးတစုံပဲအမေအိမ်ကောင်းရင်ခြံလေးခပ်ပြီးတော့သူ့မွေးတာသူ့ဆိုတာကသာခဏခဏပေါက်တယ်တသပြီးတသပြီးတသပေါက်လာတယ်တနေ့လောက်ကြာတော့ခြံနဲ့သူ့တအုပ်ကြီးဖြစ်လာတယ်မှန်ပါအဲ့ဒီတော့မှသူဒီနဲ့သူ့မှ20လောက်ခြံတကြံနဲ့သူ့တွေအကုန်ရောင်းတော့ငွေလေးထောင်900ရအဲ့ဒါနဲ့ဝလုံးကောင်းနဲ့ထဲအဲ့ဒါလေးစုတာနောက်တစ်ခါဆက်မွေး3နှစ်လောက်သူ့တွေရောင်းလဲတော့ငွေ3-4000ရောက်
ตุ๊ดถ่าดางวยเล้ละ3ลิงก็တော့ยาบาบีอเมริกาละแต่จี้ลาบีจุ๊ละเดียวแท้เนี่ยดาเปลี่ยนเนี่ยพอเล้บาลิชาบีบาลุกไปยอมามาอเมสิตั้วบีတော့อพอตองฮะบ้องนี่หลูเนี่ยม้วนบีเลยละมานี่หลูหลูบดุก็ใจไม่ต้องสรเอาอเมยาจุ๊ดุยัวได้ยั่วจ้างยีจูลีတော့ยาอุ๊มาบา ย้วยจ้างยีจูลีย่าอุบบามาสรดาอัญญาต้องย้วยจ้างยีจูลีเดียวชาไปเลยดออเมอีกาวเย็นตู้จันลีเนี่ยย้วยจ้างยีจูลีเนี่ยหลู่ด้วยมวยมวยตะมาเนยอตะนี้หลอกจาดอตาเดียวพวาดาใบแม้ตู้จีดอเต็งก้าวเนี่ยอู้จีไม่ได้เบ้หน้ายักขะตงชีตะตุกะตาตองพวาบีตวาตออูลีตองยาบีตวามะเลดีซอกถ่าเนาะ ตาลิเตียวยาฮะงาอู้จีสรตั้วพี่တော့เม็ดหนาปะแม้ซ้วนลีเนี่ยกะอู้มั้ยแลยิงกะลีจ่อๆเนี่ยแลลีก็แลมะยกันแลกูมะยกันแลสรน้อมมีก่อชื่อกะคัดช่อๆมะยาพี่ตุกะน้อกะดันซี่เนี่ยชื่อกะมองโลกูกั้นกั่นซี่ยะเดกัมมะซี่ยิงช่อจาตั้วมั้ยเอ้อล่ะมะยกันแลขอล่ะเอ้อล่ะตะชู่ก็တော့บะยกันแลสรมาใจบุมองกันแลสรมาใจติ มาวกันซี้อ่ะโหลมองกันแลโหลပြောတယ်တဲ့မရကနေကံစီးတော့မရကန်လဲလို့ခေါ်တဲ့ခေါ်ခြင်းသာခေါ်ကန်တော့ကန်တယ်မှန်ပါဘုရားအဲ့ဒါဆွမ်းကြိုင်လေးချက်ပြီးတော့ရှင်းနာတင်းဘွားကစားသာဥလေးမရနောက်ကထပြီးတော့ပွေခိုင်းငါခမေးကံစီးနော်ဆွမ်းကြိုင်လေးငါဂိုင်ထမယ်မင်းကလေးနဲ့အောင်ထိတ်กว่าဆောအရှိန်ပြီးအောင်မြန်မြန်ကြီးမောင်းရမှာဆိုတော့လက်ဒုံးဆိုင်ပြီးတော့တအားမောင်းလက်တွေကရိပ်ပြီးကစားဆိုတော့လ
အမေပြောမနေနဲ့တော်တော်လေးလေးကြာရောဒကာလုတဲ့လူကသတိပေးဟေးလမ်းကကြံ့နေကွာဆုံးမီအောင်ပြေးမောရအမေသတိထားနော်ခလေးသတိထားခိုင်းကွာခလေးလေးကြာနေမယ်မင်းလည်းလေးကြာမယ်ပေါ့ပြောတယ်ဆိုတဲ့အကြကြက်ကြသတိပေးချွတ်ချော်တတ်တယ်တော်တော်လေးကြာတိုင်းကလေးတခါတည်းလေကစင်းလဲကခုံပြီးတော့ပြေးတက်လိုက်တာပြန်လဲကြာရောလက်ထက်ကခလေးကလွတ်ပြီးတော့ရှောကနေစင်းသွားတာလဲလမ်းကြောင်းထဲမှာခလေးလေးကန့်လာဘွားကသာတူးလေးလှဲလမ်းကြောင်းကန့်လန့်ဖြစ်နေတော့လဲကလည်းတအံ့မောင်းသွားတာဘယ်ပရိအုပ်လို့ရတော့မှာမှန်ပါတခါတည်းကန့်လန့်လဲနေတဲ့ကလေးကိုလဲဘင်းကတက်နေတာသွေးချင်းချင်းကြီးလို့လဲလမ်းကြောင်းကလေးသေးရောမှန်ပါတက္ကမဒါတော့ပြောထားရင်သားတယ်ဒီကလေးလဲနေလို့သေးရမတယ်လားနင်တင်ပိုက်တာတူးလေးဆုံးရှုံးလေးပြီဆိုပြီးတော့နှော့ရိုက်တဲ့ကျင်လုံးနဲ့ဘေးနာကတက္ကမချလိုက်တာစတော်ကြီးကောင်းရတောင်ကြီးနဲ့တောင်းကနေဖြစ်သွားဟောလာစရောကြီးကရက်တောင်ကြီးနဲ့ဒေါင်ကလေးချလိုက်တော့မှအောင်းမမင်းစရောကြီးကစဉ်းစားငတ်တဲ့ဘက်ဘာဖြစ်တာတုံးလို့ကြည့်လိုက်တော့သူ့တပည့်ရဲ့စိတ်ကူးတွေဟာယဟန္တာမတိကြီးရဲ့ညံတော်မှာအစီလိုက်အစင်လိုက်အကုန်လို့တန်းလျက်သားပေါ်လာမှန်ပါငတ်တဲ့ဘက်ငတ်ရက်ခိုင်းရင်နဲ့အိမ်ထောင်ကျသွားတာအမရာဝိတ္တတကထွန်ကျော်မှန်ပါဗျာနော်စေဟုတ်တယ်မလားမှန်ပါဗျာစိတ်ရဲ့စမ်းကြေပုံတော့ဗကြီကားတချက်လိုပဲတဲ့မှန်ပါအကန့်အသတ်နဲ့ဆိုကြပါစို့အလယ3ပေအနံ2ပေဆိုပြီးတော့အကန့်အသတ်ပြုထားတဲ့3ပေ2ပေပမာဏရှိတဲ့ပိတ်ကားချက်ပေါ်မှာစေးရောင်အမျိုးမျိုးတို့ဖြင့်ပုံတန်တန်အမျိုးမျိုးကိုဆွဲတာဒီအကန့်အသတ်တွင်မှာဗကြီဆရာရဲ့ညံဟာစမ်းကြေရင်စမ်းကြေသလောက်ပဲပုံစံတွေဟာအမျိုးမျိုးထွက်တယ်နော်ကပါဗျာယခုတထိုင်မြကာလကလေးရဲ့အတွင်းမှာစိတ်ဆိုတဲ့ပကြီကားကရေးဆွဲလိုက်တာ
Hodi tangga dekita madeji ye, duro ubazin le ye, ain down ye, baji gaji teku hanera mahu. Mama. Luda biro ain down ju tante yau ya, seroji jang sangka lare baji gaja jiga, du adu adu doro la. Mama. Kalil le ja be luda, kalil le meja ye, si sau bari mam di debu lau ma. Kalil le ja doa lu, dekama jai mira. Mama. Dagama yang ni bi sore acing jarah madu baji kaji kade kare naya cida de tanjung ji biok jarah time. Wow so biok jarah tu aji ledo mahu hude ngaji guru. Diwi de miuha, bama memaya ya agam di yelo masih bene yuda ya ya senja dah miuko. Amarawi de, amaranga fanya ket lo be diwi de miu fanya. Agam de masih bahu, no? Mama, we de benaba. Kuba, kaya mah we de kaisa bida we de kuba. We de kuba ne bimbang nega de achi mudi daya nadi ne achi. We de ni ne ajamma ni de achi ni daya nadi ne achi. Daya naya me kala gu di ma we de miado kala. Hopala. Mama, kali na we de de tuwe biya bido ajam miare kala ma. Dhamma dhavanandaya naya jindhi Au dhamma gau miyade mingala Witte nyinjau mingala daya gau huye Taume dhim dhagarama bantura gaundu di ganata Kau swamadvi matanja vikau yadadi Amen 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 Witte devshi bolare agama daya naya me Dajang solai ba wide tui biya Wide tui biya Akhamya Akhamya Daya nadin di Daya nadin di So Wide tui biya Akhamya Daya nadin di Wide tui biya Akhamya Daya nadin di Wide tui biya Akhamya Witte miyade kala di daya naya me kala. Dajang kali na dhamma dhavanam ma. Kali na witte di dhwi bya acham miyado kala naik. Tengah dunjo. Dilo nabi. Kali na witte di dhwi bya acham miyado kala na dhamma dhavanam daya naya jindhi au dhamma kong miyade mingala mingala. Bajang mengalap je tu le, deh wita di nying dua lu mengalap je pare. Mama ya. Bajang mengalap je balai. Wita di nying dua lu mengalap je pare. Tapi daya naik, bahaju je tu le soye. Eri lu wita di nying de sore aju ya de. Mama ya. Ajau ne aju dekare biyo. Mama. Hola. Mama. Wita dana lu ngan, bama dha lu ngan ani de solusi jendol lebe. Tega lungan kuen kuen lain mesalu sejeng wita nyimba. Nyimba dia. Daya abin biaya mesoye na wita nyimbu kama jangha anabanabe. Mama dia. Anabanah tadi bawa dia bawa wita ku besiraya. Mahu besiraya. Wita ne maha ku piada ku yang anabanah kama jangku si biaya mesure si kang ayak. Lungan gue ne, gue mesu ye no. Anak bana kasa, gue deh hanya mbak. Mama. Lungan gue ne, gue biru. Amatu nemu, debiru, debiru. Madu mah, gue deh digale mian leita paya. Hujan di jene, ajan di kah debiru mian deh. Naga degi dah madeji ye. Du uzen le deh, suba di deh, so ye no. Di gue deh mian nyi, aw deya dah nalaicha. Kain aw deya naya me, kala deku soya ume. Now daya naya me kala ka Pahiro di naro ka Yenne ganta biro bita Yenne yenne Dala dala go Bekha bekha miu daya naya me Sura go di ma bita Hala Eh diro swame Ngaye si cha Ngaye si cha Akhamya Akhamya Daya nadindi Daya nadindi Ngaye si cha Ngaye si cha Akhamya Akhamya Daya nadindi Daya nadindi Ngaye si cha Ngaye si cha Akhamya Akhamya
Ayana. Ayana deni. Ayana deni. So. Maya sija. Kamya. Ayana deni. Maya sija. Kamya. Ayana deni. Maya sija. Kamya. Ayana deni. Eh. Maya deje. Maya deje. Tak aneh tu, paman tak biro daya naya. Mama. Hari minggal tu, dango pun sore ada kita mahdi lo pun biar. Mama. Kau ni lah usaha karo. Di kasi di biar lo ini, ni kasi di caw caw de, tung kasi de wide di miar de, no? Elo biar lo ini caw caw de, ajam miar de, soye no, je kan dah mandi ne. Mama. Si biar lo mubsi, mubsi dan daya na biar. Say they shall shine in shall chado a card and card in the Anabia. Tara, take a egg and I am a gala. Mama. Eh, we did a ball lying, we did boring, boring the Anabia. Mama. No? Mama. Bianu and a chow chade, we did the way out there, Majibu so ye. Jem man belolo nayaba malays, ngaye de jing na. Mama. No? Mama. Eh. Ngaye de jine, hoi do berita, nau de bayi si de. Laza, ngaye, lazo, ngaye, laza, ngaye, lazo, ngaye. Aku biola jodoh de katun jo. Ngaye si cha akamya daya naden di, ngaye si cha akamya daya naden di. Sula godinga taudama. Shen ananda ye, shen nandia ye. Shin Kimila ye, hobi. Shin Ananda ye, Shin Nandiya ye, Shin Kimila ye. Godinga thala wana lu kore, Injin doji de ma. Thongba, Yahanda Madiji thongba, Thadhen thongbido neja de ache. To Yahanda Madiji thongba de subido, Thadhen thongbido neja de ache. To Injin Ujin jigu saunshau ni de, Ujin zangu abawa ma sauncha. Uyin sang go bawa ma sang cha pi lo shin anana ka ma tha de ha di uyin de go ta ye dai san di ma la si ne ta kaung pi de mou so di ma la si ne hin di hin ywe khu de pogo di ma la si ne in yin uyin ni go ngain pi lo dai sait ni aw andre ma shi aw min saung shao tha a de lo ma cha pi lo yan da ma de ji thong ma Ini uye jadi macam yang dah dah dari tahun biru negede ache, hala. Mama. Macam yang dah dah dari tahun biru negede ache. Macam biasa korang niaga, welu wanjang dekat ni lanjut de si ananda bermaru. Jadi de si ananda mesti tu niaga, kau tengah dah lawan ini uye de yap. Tu anak apa betul si dia tu jadi de si nanti ya le si de si kimi la le si. Oh, ya na, beri tung maru ujian deh. Ni ni lecara. Belum ni jadi le, bayarin koromya senyen do. Ima deh tung maru ni ni thani gu bayarin. Wilu wong jangan ni, mien ni. Mama. Mien ni aku jodoh ma jodoh ni. Si anak na bayarin show deh Bali gu tuju biru gu jual, no? Mama. Niat suami jual doa ya suja suja. Niat suami eri ujian gu jual doa. Ini ujian ni ya, abah wana le yau yau. Ujian sah ne buku ha, amain gua belau lisa de sura. Cita? Mama. Biasa biasa gua eri ujian ne wengkuen mabu ibu data. Mama. Ujian sah ha? Mama. Babi lu le sura. Yahan daji zomba. Ujian ne masih se nyi nyi daya suinu bido nijare. Yahan daji zomba. Ujian ne masih nyi zua daya suinu bido nijare. Tosai ni lah, dia suruh ni dek, yahana tunggu aku. Anak awak siap sih masuk lu, siap bayar. Ujian dek, mawen lepas ni, bayar aku data. Mama. Eri ujian zauha, toto ku cina siapa kau? Mama. No? Bayar mandi dah, mandi dah lo, abah thalai do. Si anak anak mereka, ujian dek, mau suri, hei, kure bukure. Malaya liao ten kui de buku de Malaya liao Uyin boga ni sao sore amigo Dato ima de lai nabito Toma de dhuma ye Daya suni ka nao shen ya Cha ma sore dweja Paya la da dao ma Wengwe ma bebu de Da thalai Mama
Saya ya semua mah oh wada saya amigo dari lain na bung di ni ya alun cuci siapa kau? Mama dia. Saya jengko ramya gaji ni dah mana ngah wengwen beba kuah ngah dari dia ba ngah wengwen beba ngah dari dia ba. Ma beri ni bu, ma deji tu ma jangan tuan ni ni dah sih tuan nak siap je lagi. Aje ni bapa di ni ama bayaga kuen dah. Oh ujian zau ni ga dah dah. Abia mi ala la bio so ni de zaga ko shin ananda doro jaro ja yo mama jaro uyin baw ma badu ba leilu lan ji lai do phaya shin jwa la da ko uyin saw ga win khwen ma pe pe ne da tha da phit ni de mama phaya daga don yo boun yin ka pi ya lou ye ai di uyin saw ye ni ko yu tha mama phaya ho la mama ni ko yu tha yu tha doro jai sia kaung ne ho la mama She ananda ga jwa le la yo uyin saung ko pyo ya de khwin pyu lai ba kwe she ananda ga ma jai ma mao ma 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 me dai ye ji phaya shin ko jwa ro mu ba lo she ananda ga le ma phait lai phu she ananda ba ga le be si kan ko saung shao do mu de tu ko dai ga me la da mya da tha lo da wan ga at tha ro da tha so de a dai ho ri ma phaya ko da tha mi ye ta phit ni ऐसा जो जिन अन्ना मरे का है उइन मुझी म्यांसा ब्याजी गोरा म्याजी उइन ने उइन ना वंगुएं बेले सांबा भैया का ऐसे अन्ना ना का उइन मुझी को देखा रे तो माने जगाली पो ना वंगुएं बेले बालो मिटा ये दे जगाने तो नो जिन अन्ना ना का वंगुएं बेले बासोरो मा उइन मुझी का काई जिन अन्ना ना गोरेंगा जो Mama, tolong dek ujian saya, no? Mama, ya soal biasa yang koromnya abah ma bahama dupi malu dek si sirna, ala berdua doa ya lo tu ma bahama sih. Mama, si anak daya amingu Liza dah dekuber dek dua rasit. Mama, hari ma biasa yang koromnya diari ujian dek ujian yang doa dek akajaro. Si anak nama dia si kimila nama dia si nanti ya nama dia nama dia lo ma. Uyin ne chan ta zwa ne ja de chin ta de di uyin ne ma belo ne ja dong lo chin ta ro uyin ne ma belo ne ja dong lo phaya shin ko ro mya ga me de aka ma chin ta ro uyin ne ma belo ne ja dong lo phaya shin ko ro mya ga me de aka ma chin ta ro uyin ne min lo belo ne ja dong lo mya zwa phaya me lo Di mana itu mah uye ne nebong show tangje miao miao zua si de, show tangje miao miao zua de ga deku ma, jinsa hi gang ko bandi da barade, bani bono jiro mudo miao zua bayam bayam bayad bi do do di, jinsa hi gang ngaye deje si anana show da. Pani bola jiro mudo mian sabi ya mian di do do ni nong tong yau do di ima dami kau tinga dalawani hari injin do uyan ji ya de ma benzahi kang ngaya deji ngaya deji baba rade ni tong yau do kala balu damia gadaya daya zagabi pani di damasiwe ni nyani tengja bagong di mian sabi ya ngaya deji ngaya deji Nye loong bao da vi do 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 ma ha da le zi da ba zi da ya ho bido da vi do miya da se le bido eri da ya de gu sui nui bido ne ja ba de Shin ananda shin nandi ya shin gimi la ma te do ma do go zi nga ta la wa na ma da ya pe na ye le ye da jin na dre Beza hikang kau mayam bani tabara day dama gadaya tani ti dama bani bono jiro udomnya sabya mayam biari do do ni nato yado di ima tami godinga dala wani I godinga dala wana kare ini noji yade mata bara day ni tu yano kala balau beza hikang ngaya deji tabara day ni tu yano kala balau dama tawa naya daya najen pihun tani ti dama siwe ni denya bagong tabya Ngaya deji nyin loong bau de vidro miya deya na vidro ni jabare. Mama. Eri ma shi ananda shi ki mila shi nandiyya do ye inyin uye ne ma.
นี่ไถนี้ก็จี้พี่တော့ยะหันดาจี้เนี่ยตองมาเตย่าย่ะพี่แต่ปู่กูจี้เนี่ยตองมาရှင်อนันตกะတော့ทอดตามาเนาะมามาครับจาเนี่ยไม่ได้นบะก็ยะหันดามามาเอ้ได้จังเนี่ยย่ะไล่พี่တော့ยะหันดาปู่กูจี้เนี่ยอริยะปู่กูเนี่ยหลุเปล่าอย่างชုံมิเด้มามาครับอริยะปู่กูจี้เนี่ยตองมาอู้เย็นจี้เนี่ยมาตึกๆซิกๆนี่จะได้อาคามางาเยละเย็นตะจิงจะงาเยละเย็นตะจิงจะเตย่านาพี่တော့ณีจะได้เด้ဆိုရင် ဒီကနေ့မျက်မှောက်ရောက်နေတဲ့ဘုရားတို့ပရိသတ်မှာအဘယ်မှာဆိုပေါ်ရရှက်နေမှန်ပါဗျာဒီမတေကြီးတွေရဲ့ထုတ်နှလုံးမူပြီးတော့တရားနာဖို့ရန်ရက်ကိုကန့်တာကြဆိုရင်အနည်းဆုံး9ရက်တစ်ချိန်တော့နာကြရမှန်ပါဗျာနာတော့ရှင်အာနန္ဒာတို့ရှင်ကိမီလာတို့ရှင်သန္တိယတို့တရားနာတာကဘယ်လောက်ကြာကြနာတညလုံးပါတပါရတေညင့်3ရံကာလပတ်လုံးမှန်ပါ9ရက်တစ်ချိန်ညင့်လုံးပေါက်တရားနာ ဘုန်းကြီးတို့ပါနှစ်နာရီလားသူတို့ပဲကြတယ်လျှော့သွားနှစ်နာရီတော့ကိုကများတဲ့ထင်တယ်ရှုံးမှထင်တယ်ဘာလို့ဆိုတော့ဘုန်းကြီးတို့က9ရက်တစ်ချိန်မဟုတ်ဘူးနေ့တိုင်းနေ့တိုင်းဖြစ်နေတယ်မှန်ပါဗျာငါတနေ့တနာရီဆိုရင်9ရက်တစ်ချိန်ဆိုတော့9ရက်ကြ9နာရီမကြောက်ဘူးလားမှန်ပါဗျာတနေ့တနာရီ9ရက်တစ်ချိန်ဆို9နာရီအဲ့ဒါညင်းလုံးကိုပေါက်သွားလိမ့်မထင်ဘူးမှန်ပါငါရဲ့ကြာမှာဒကြိမ်တရား
ဒီလိုမှမဟုတ်လို့ရှိရင်နေတိုင်းနာကျင်တော့တနေ့တနာကြီးဒီလိုလျှော့မှန်ပါဗျာဒီလိုဆိုလို့ရှိရင်လည်းပဲဟာလာညင်လုံးပေါက်လောက်ပါတယ်ပြန်ပေါင်းမှန်ပါဗျာယဟန္တာမတိကြီးနှစ်ပါးနဲ့ရှင်အာနန္ဒမတိတို့ထိုဥယျာဉ်ကြီးတဲ့နေဘုံဟာအလွန်ပြောစရာကောင်းတယ်တဲ့ အညမေညာပိယဆက်ကူဟိသံပတ္တန္တာဝိဟရာမလူလေးလျှောက်လိုက်သေးတယ်မှန်ပါဘာနေဘုံတော်ကြီးတော်ဘုသောမြတ်စွာဘုရားမယထဖျားထွီတော်တို့သုံးရတို့သည်အိမသမိန်ခေါ်သင်္ကသာလဝနီဟောဒီအင်ချင်းဥယင်တော်ရဲ့အတွင်းမှာအင်ချင်းဥယင်ကြီးရဲ့အတွင်းမှာအညမေညာချင်းချင်းပိယဆက်ကူဟိချက်ခင်သောမျက်လုံးအစုံတို့ဖြင့်တံပတ္တန္တာကြီးရှုတော်မူကြကုန်လဝိဟရာမနေကြပါကုန်သည်ဖျား အချင်းချင်းတယောက်မျက်နှာတယောက်ချစ်ခင်သောမျက်လုံးအစုံတို့ဖြင့်ကြည့်ပြီးတော့နေကြပါတဲ့မှန်ပါဗျာဒီပြေလျှောက်ကြကြဒီအများကြီးရှိသေးတယ်ဒီနှစ်ချက်တော့ဘုန်းကြီးကဇွဲအောင်ထက်ထားလိုက်မှန်ပါဗျာဘုရားတို့ပရိသတ်လည်းထက်ထားလိုက်ကြပါနှစ်ယောက်လောက်သုံးယောက်လောက်စုပြီးတော့နေမိရယ်ဘယ်လိုဖြစ်လာတတ်သလဲနှစ်ရက်သုံးရက်လောက်လဲကြာရော မျက်လုံးဟာတဲ့တဲ့ကြည့်လို့မရအောင်။တောင်းလေးကကြည့်။စောင်းလာ။နော်။မှန်ပါဗျာ။စောင်းပြီးတော့ကြည့်လာတဲ့တဲ့တဲ့ပြည့်ခြင်းမှု။မလွတ်သားလို့ရေစံကြီးတွေ့မိရင်လည်းပဲအဲ့ဒါကြည့်ပုံကမျက်တောင်မခတ်ဘူး။မှန်ပါ။ဒေါသလွန်းတဲ့မျက်လုံးနဲ့ကြည့်လာကြ။မှန်ပါ။အင်ယာမင်းယာချင်းချင်းပြည့်ရဆက်ကူကြီးချစ်ခင်သောမျက်လုံးတို့ဖြင့်သဘာဝတန်တာမဖြစ်နိုင်ရ။တယောက်သုံးယောက်သုံးလင်ငါ
in yin do chicken or melon as on dobin, the out the GB do nijabade soro. Along Josia Gone, Doji dega, Ninita, Nibia. Chicken or melon as on it, the out the GB do nijade, Kamaleve. Naye, deji, naye, a leja. Davazi, Davazi, hobby, the yin lumbo, the video, the deja, nanijade, ya. Miazabiaga, Gina Domulolo, Tadu Gonchi, Koro Mude. Sula Godling got low down so that Tema DJ Yari Ba. Dajo Eri Zagaya go GB the Bojiga Lenga Le Dilite. Naye Zicha Akamia Daya Nadendi Dai Laita. Mama. No, now by the Yodware. So ba. Naye Zicha. Naye Zicha. Akamia. Akamia. Daya Nadendi. Daya Nadendi. So. Naye Zicha. I see, No? Mama. She ananda, she give me la, she nandia, Matido.
ခေါ်သိင်္ဂသာလဝနာအင်းချင်းဥယင်တော်သတင်းသုံးနေစဉ်နှုန်းကတရားနာတဲ့ရက်ကံတတ်တဲ့နေစနစ်တည်ဒီတိုင်းပါငါရဲ့တခြင်းငါရဲ့တခြင်းတရားနာရမယ်နောက်တကဟောဒီမင်္ဂလသုတ်တံကိုဖွင့်ဆိုတဲ့သုတ္တနိဗ္ဗာန်အဋ္ဌကတအရာတရားနာရမယ်နိအင်္ဂုတ္တရနိကေအင်္ဂုတ္တရနိကေမှာ သောတာနုကတသုတ်တံရေလို့ရှိပါတယ်သောတာနုကတသုတ်တံဒေသနာတော့ဤအရာတရားနာဖို့ယသမဘုံကိုဘယ်လိုပြောပြနှုတ်ဆိုရင်ကာလကိုသတ်မှတ်နေတာမှန်ပါဗျာပြောပါဦးတော့ပရိသတ်နှုတ်သေးတခါတည်းထည့်လိုက်မယ်ဆုံးလာဇန်းဆုံးငါလာဇန်းဆုံးငါအခါမြားအခါမြားတရားနာသင့်သည်တရားနာသင့်သည်လာဇန်းဆုံးငါ ရှစ်14ငါဆိုတော့လာဇန်းရှိရဲ့လာစုပ်ရှိရဲ့နောက်14ငါဆိုတာကအဲ့ဒါပေါင်းထားတာ14ရဲ့15ရဲ့เนาะမှန်ပါလာဇန်းရှိရဲ့လာစုပ်ရှိရဲ့ဆိုတော့သူက2ရက်ရနောက်နာက14ငါ14ငါဆိုတာက14ရက်နဲ့15ရက်သူကလည်းပဲ၄ရက်မရလား၄ရက်14ရက်က2ခု15ရက်က2ခုဒါရှင်းပါတယ် လာဇန်း14ရဲ့လာဇုပ်14ရဲ့လေမှန်ပါပြီးတော့လာပြီစင်ကနေဟိုလက်ွယ်စင်ကလေမှန်ပါเนาะရဲမစုံဆိုရင်တော့သူကရှေ့တည့်ရတူလိုက်ပေါ့ဆက်သုံးပေါ့မှန်ပါအဲ့လိုဆိုလို့ရှိရင်ဟောဒီကိုယ်ဆိုလိုက်တဲ့အတန်တန်ပေါက်နှစ်ပိုက်အရာဆိုလို့ရှိရင်တရားနာရမယ်ရစ်ပေါင်းဘယ်လောက်ဖြစ်သွားမှန်ပါဟင်ရှေ့ရဲ့လာဇန်းဆုံ၅ကာမြတရားနာသိသည်လာဇန်း၅ရဲ့လာဇုံ၅ရဲ့သူကနှစ် လာဇန်း14ရဲ့လာဇုပ်14ရဲ့နှစ်ဟုတ်လားလာဇန်း14ရဲ့လက်ဇုပ်14ရဲ့နှစ်လာဇန်း15ရဲ့လက်ဇုပ်15ရဲ့ရှိရမနေလားရှိတယ်ပါမအေးဒါကြောင့်မာသသာအထဝါရီဓမ္မကတဘဂဝါဒအနုညာတာအထကတာမှန်ပါမာသသာတလတလလည်းအထဝါရီရှိခြင်းရှိခြင်းဘဂဝါဒဘုံတော်ချုပ်ပါသခင်သာမင်ကြောင့်ဘုရားရှင်ကိုယ်တော်မြတ်သည်ဓမ္မကထာ တရားဟောခြင်းဓမ္မသာဝနာတရားနာခြင်းကိုအနုညာတာကောင်းစွာမသွေခွင့်ပြုတော်မူအပ်ပါပေသည်တလရှိခြင်းမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကဒိဋ္ဌိတရားနာဖို့ခွင့်ပြုတတ်မှတ်ထားတယ်တဲ့မှန်ပါဗျာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ခွင့်ပြုလိုက်တာတလရှိခြင်းဒါပုံမှန်တရားနာပေးရမယ်ယေမှန်ပါဗျာ အရှင်အာနန္ဒမတေသူမြတ်အရှင်ကိမိလမတေသူမြတ်ရှင်နန္ဒိယမတေသူမြတ်တို့ခောသိင်္ဂအင်ဂျင်တော်မှာကျင့်သုံးတော်မူကြတဲ့တရားနာတဲ့ရစ်ပတ်ကတော့တလ၄ရဲ့ဟမ်တလ၆ရဲ့ငါးရဲ့တခြင်းဟုတ်မှန်ပါဗျာဘုရားရှင်ကိုယ်တော်မြတ်ယခုသတ်မှတ်တော်မူတာကဘယ်သုတ်တန်လုံးဆိုလို့ရှိရင်ဂီလာနသုတ်တန်မှာသတ်မှတ်ပြမှန်ပါဗျာဟောဂီလာနသုတ်တန်ဆိုတော့ဘုရားတို့ပရိသတ်ကနာပြီးပြီ
Kilana thoda naja bibi yango myo be ma ho sadala ma ho da de shin ma gatava ashin maukala mathe tu myat do do ji de a sait pwen ni ko shu mi de atwa ja mo lo aphyan yoga phit do de ga sait pwen ni ko shu mi lo shin ma gatava ne shin maukala mathe tu myat do ဖြာ နာတဲ့ယောဂပြင်းထန်စွာဖြီးလို့အိယာညောင်ဆောင်လဲလျောင်းတော်မူရတဲ့အချိန်မှာဘုရားရှင်ကိုရောမြတ်ကြွရောက်လာပြီးတော့ရှင်မကသဖကိုလည်းကောင်းရှင်မောက္ကလံမထေသူမြတ်တို့ကိုလည်းကောင်းမြတ်စွာဘုရားဘာတရားဟောကိလနာသတ္တဟောပါဘာတရားဘုဇင်ဘုဇင်ခေါ်ပါဘုဇင်ခေါ်ပါတရားဟောမှန်ပါဗျာနော်မှန်ပါဘုဇင်ခေါ်ပါတရားဟောတယ်ဧကသမိသမယိနာထောမောက္ကလနင်းစကတပံဘုဇင်တော့မှန်ပါဗျာခီလာနေဒုက္ခိတေဒေသဝါဘုဇင်ငေသတ္တဒေသယိဟုတ်လားမှန်ပါဗျာဧကသမိသမယိနာထောမောက္ကလနင်းစကတပံဧကသမိသမယိအခါရဘ၌ဘဂဝါဘုံတော်ချုပ်ပါသခင်သဗ္ဗညုဘယရှင်ကိုရောမြတ်သည်မောဂလသေးသာရှင်မောဂလံကိုရောမြတ်ကြီးကိုလကကသပိသာရှင်မကသဘာကိုရောကြီးကိုလကခီလာနေအစိတ်ပွင့်နေကိုရှူမိတဲ့အတွက်ကြောင့်မကျန်းမမာသေးတော့ကဒုက္ခတေယောဂါရောက်လို့ကိုမဆင်းရဲသည်တော့ကိုဒေသဝဘယရှင်တွေ့မြင်တော်မူခဲ့သည်ဖြစ်ရဲ့သတ္တဘုဇင်ကြီးဘုဇင်တရားခုနပါတော့ကဘဂဝါဘုံတော်ချုပ်ပါသခင်သဗ္ဗညောဘယရှင်သည်အရေသေကရုဏာရှိရှုဟောကြတော်မူခဲ့ပါပြီတည်းဒေသတံဘိနန္ဒိတောရောဂမုတ်စိန်သူတင်ကနေဒေသထိုးရှင်မကသဝရှင်မောက္ကလမတေသူမြာကြီးနှစ်ပါးတို့သည်လေတန်တော်ဘုဇင်တရားခုနှစ်ပါးကဘိနန္ဒိတောလွန်တရားနှစ်သက်ဝမ်းမြောက်တော်မူကြကုန်သည်ဖြစ်၍ဒေဂနေယောတောဘုဇင်တရားဟောကြားတော်မူသည့်အဆုံးမှာပင်လျက်ရောဂါအစိတ်ပွင့်ကိုရှူမိလို့ဖြာနာနေတဲ့အနာယောဂါမှမုတ်စိန်သူကောင်းစွာမသွေလွတ်မြောက်တော်မူရလေကောင်းသတည်းရှင်မကသဗ္ဗရှင်အနန္ဒမရှင်မောက္ကလံမတိသူမြတ်တို့တော်ရဲမှာသတင်းသုံးနေကြတော်ရဲကအစိတ်ပင်တွေကအစိတ်ပွင့်နေအစိတ်ပွင့်နေပွင့်လေလွင့်တဲ့အခါမှာအစိတ်ပွင့်နေရယနန်းဟာပါလာအဲ့ဒီယနန်းနေရှူပြီးတော့ကိုတော်ကြီးနှစ်ပါးကျမ်းမကျမ်းမမဖြစ်တော်မူကြတယ်ဒီချိန်ဘုရားရှင်ကြွလာပြီးတော့ဘုဇင်တရားခုနှစ်ပါးအကျေဟောဘုဇင်တရားခုနှစ်ပါးဆုံးသောအခါမှာပိဋိပါမောဇာကောင်းစွာဖြစ်ပြီးတော့အရှင်သူမြတ်ကြီးနှစ်ပါးတို့ယောဂါမှပျောက်ထမြောက်တော်မူကြတယ်ဘုရားတော်ပရိသတ်များမှန်ပါဗျာကိလနာသုတ်တံဟောတာပြီမဟုတ်လားမှန်ပါဗျာဒါကြောင့်တရားနာဘာအကျိုးရှိသလဲဆိုတာကိုအဲ့ဒါမျိုးထည့်လိုက်ရင်ယောဂါဘယနှိမ့်စေနေတဲ့အချိန်မြတရားနာယောဂါပျောက်ခြင်းဆိုတဲ့အကျိုးကိုမရဘူးလားရနိုင်ပါဗျာရတယ်မှန်ပါနော်ရပါဗျာအဲ့ဒီနောက်နားမှာဘုဇင်သုတ်ဆက်ရွတ်ကြည့်ဧကတဓမ္မရဇာပိဂေလင်ညေနာဘိပိလိတောဧကတဓမ္မရဇာပိဂေလင်ညေနာဘိပိလိတောသုံဒထေရိနာတံယေဝပဏပိတဝနာသာတရံဧကတတယံတကဓမ္မရဇာပိတယမင်းဘယင်ဘယရှင်ကိုရောမြတ်သည်လေဂေလင်ညေနာမကျမ်းမမဖြစ်တဲ့ဆိုတဲ့အနာယောဂါပြင်ပြီးပီလီတော်နှိမ့်ဆက်ခံရသည်ဖြစ်၍ဧကဒတယံတကဓမ္မရာဇာတရားမင်းသခင်ဘုရားရှင်ခေါ်တော်မြတ်သည့်ဂေလင်းကြီးနာအဖျားယောဂါပြင်ပီလီတော်ပြီးပီလီတော်အလုံးနှိမ့်ဆက်ခံရသည်ဖြစ်၍သုံဒထေရဏတံယေဝပဏပိတဝနာသာတရံသုံဒထေရဏသုံဒမတိကောတန်ယေဝတုဘုဇင်တရားကိုသာလပါဏပိတဝနာဟောကြားစေ၍ဘဂဝါဘုရားရှင်ကိုယ်တော်မြတ်သည်တန်တုစုံဒမတိဟောကြားတဲ့ဘုဇင်တရားကိုသာတရံယူသည်စွာသူနီဘုရားရှင်ကိုယ်တော်ထိုင်နာကြတော်မူခဲ့လေပြီဘုရားရှင်မကျမ်းမှာဖြစ်တဲ့အခါရှင်စုံဒမတိကိုပြင်ပြီးတော်ဘုရားမြတ်စွာကခြေသာစုံဒ
nga bhaya ma cha ma ma phit daw mu de yoga nei se de chin tha song da nga bhaya a bo sin de ya ho cha sa ma lo mya so bya tai twon no song da ma the tu mya thi mya so bya bo sin thout tan go bo sin de ya go ho cha daw mu de song da de ri na tan yi wa pa na pit daw na tha ra dan tam mo thi daw na a ba da dhamma utha thi thana do Bhagava Buna Chumpa Thinga Bhyanjin Kora Mnyati Dhanama Doshin Suna Mati Ode Bhusin Diyakuna Bhago Thamo Dhithwana Vamya Vanda Najaro Mulaywe Dhamma Avada Dua Nayoga Matana Thotakana Jinabhi Bhauta Dhi Gongswa Madhwi Thamya Uto Mughe Vavidari Yazabaya, my gemma, my pido. Yazabaya, go, Badu de Yaho. Bede Yaho. Bose de Yago, Sonda Matiga, Yazabaya, a hodo mude. Sonda Mati Hoja, the Bose de Yah, Soma, Yazabaya, Yoga, Biolo, Jamma, Yoda mude. Kai, Virgin Diana, Yamles, who are Bola Yami Mola. Yoga Vinya Akamya Dayana Dindi Dilu Labiana Soleva Yoga Vinya Yoga Vinya Akamya Dayana Dindi Yoga Vinya Akamya Dayana Dindi Yoga Vinya Akamya Dayana Dindi Yoga Vide Akadayana Shema Gadavane, Shema Galandu, Amyan Sabya Hodo, Bhusindaya Asoma, Tomari Jinava Yoga Bhya. Myan Sabya Yoga Bhyade Gama, Shinsona Mati Hode, Myan Sabya Yoga Bhya Tomure. Majama Mabilo, the Yanyano, Leliyone Achini, Degedaya Nayame Kalabe. Kalina Majama Mabilo. Yoga nise bido iya nyong zong lele yong jaya bi sore akam yuma Dhamma dawa na bhusin te ya sa shire dhamma gata dhina go yudhi zwa na cha jaya jindhi Au dhamma gaumya to mengala jibwa chong chanda chong mengala te ya huywe Dau me dhina karma bantu lo gaundu di Kanada gaun swa madhwe madha jabi gong yadari Nayame Aka de Ku Bola Viami, no? Tava Buma Akamovu. My Jamma, my Vidi Akaro, Navi on Naleja, Jamma, you know, Levenajan Nibo. Did he be there? No? A Buma Yego Gunaga Bitavi. Ayodi Gilana, though done, go Boni Dinia, set tell like Dosura. Togilana, though done, the Ego do Maleba, the Mayo Maleba. Ingodra Nige, Nayuda Nige, Nesauma, Hori Gilana, Dodan, Baba De Digilana, Dodan, of when Sodo, Atakatama, Dayan, Nayame, Jetty, good Mazada Ata Wari Damagada, Baga, Wada, Anunyada, Lotagrasia, Ojibia. Pedo Danga, Piazales, or Adibu, young Hori Gilana, Dodan, or Dinia, Tolet. Gilana, though down of Winsor and Adagadama. Yes, of Yajin Goro, Yatia, Hodiana, Quimbudo, Mugo, Bello, Soledon, so your mother, that Dela Dalalia. Atawari, she jained the Magada, Diana, but Dia Hoboya. Agawa, Buna, Joba, the Gilabino, Bajin Goro, Yadi, and no Yada, Gonzama, the Quimbud, the Mado, Mugeva, Vidri. Tala shi jing dayana buddha malay do. No? La zan su nga kamya dayana dini. La zan nga ye la su nga ye era ga na jing yame. Shi sali nga kamya dayana dini. La zan shi ye la su shi ye era na jing yame.
Lazan Selye, Lazo Selye, Eda Najiame, Lazan Sengaye, Lazo Sengayega, Najiame. Elusoloji, Najin Najin Ligas, Rodela Shije. Diana Boyan Kala, what Dija Damaye, Dini Babe. Tavedo Danga Nido Soyen, Gila, Nadoda Malade, Ni. Hobla. Diana Lupe, Gilade, a Jugado, Majama Majin, did a Bogudi, Yoga, Ma, Tamia, De, the Juya. And I yoga, Biochin, so the Jubo. Paja and Abio, those who are Diana Yang, Gunaga, Jobi, visit him at the da. Babjibula? Chiba, yeah. Rada Yabi, Zihan, now the la Gila. Chiba, yeah. Gila, the Zine, do a bit of BD, but that did win it. BD Badadi, that I loaned it, did Nalo, eh? Nalo Lama, BD Badadi, the Radiari, loan, eh? Nalo Lagani, the Golo, Piambido, Bolo, Tolade, Luiriha. Ada BD Badadi, Ruga, Pianlo, Tolo, like the Luiri, Pibare. Mama. Adari BD Badadi in a launch on Vido, Lepani, the Luido, Pian. Hari Bogua, the Jamma Jinja de Sura Ikamabe. Pajo Jamma de Sura, dear Jong Jong Be. You go along at Duigo Nalonga Nipore. Dina Longa, Mother Abidi Badadi, when at the Jong Duidi have Jan Dwarinia, the Dada Go. Bidi de Go Badadi, the Gone, Dwajama, Chichenio, Dibogo, Jamma Jinjara. Daja, Majama, my Jidi Akadiana, Kosome. Kalina Majama, my Pido, Akad Nailu, and Nebia Kalinaya, Neddy, and Neu Kalinaya, Neddy, Beneneya. Eva, we did my Jenny, the Diva. And I know you're my Jenny, oh, Mama Jabula. Muri ga ja la bi ga blessed di thi ma yau ya do bu da bya ja ni la ma thi ba ha taya na ya me kala ha ti pyan lwin daw kala mama ni chauk chan daw kala thong witet di mya daw kala elo ma ni la mama da jaung kalina pyan lwin daw kala nai kalina chauk chan daw kala nai Kalina, we did it to be a jam yado, gala night. Kalina, my jam, mama, be gala night. Galina, and it will be. Kalina, my jam, mama, be gala night. Galina, piano, and it gala night. Galina, chow chan, it gala night. Kalina, city, Lucian, it gala night. Kalina, city, Buban, it gala night. Kalina, we did it to be a jam yan, it gala night. Tamadawan and Diago Najaya, Jenny, Odama, Gomia, De Mingalam, Ninjan, say ye, Ninjan, Jang, say ye, Ijan, Jang, we de ye, Ninjan, Jang, Jamma, Jang, Chanda, Jang, Gomia, De Mingla, De Kuba, Velo, Dome, then the Arama Bondura, Gondu, the Ganada, Kauzamadi, Madaja, Vigo, Yadari. She Ananda Ruga, the Yana, who belugan that. I yet the jing, causing her in Yenoma. No, Kilana, though Dama Bayajin, Goramia, Gara de la Shijin, Shijin, Lazanga, Lazan, Shijin, Lazan, Selye, Lavi, Ne, Lavi, Yonga, Lavi, Yoshi, Lavi, Yoselye, Lavi, Yosanga, Thoma, who Lavi, Yosel, Yen, and Lavi, Yoselye, de la Shijin, de Yana. Bondi Yetama Bazo Yendi Dame. No? Egura Diana Yame Kala. Diana Yame Bondi Yem Yahoo, Dilunale, Dwajavi. To Diana Yame Kala, Gudi Jimmy, Diana Yabaju Shide Sura. Kala Azeo Zoyala de Ajudi who live in Pobia Bibi. Eh, Damadawana, Loda, Aya, Daya, Nayade, a Jew, Nam, Yulu, Divan, Hodi. Dilu, Diana, Raju, Donzo, and Diana, Yade, a Jew, Navavu. Damadawana, Loda, my heart. Eddie, a Jew, Nava, Bonito, Hala. Yes, he may be great, Damadawani, Ani, Danda. Hobade, Balidoma.
Dabi me da dobe da no te de gare dan teme. So Adhudaya Jalunya Jalunya Daya Nathan di Adhudaya Adhudaya Jalunya Jalunya Daya Nathan di Adhudaya Adhudaya Jalunya Jalunya Daya Nathan di So Adhudaya Jalunya Pali do maji da gado adudan tawe di lu shiba. Adudan majaza budaya adugo tawe di jana ze ijaya be I. Eya na ye ba joshi don so ye diga majaza bude adu zagamya gu jaya de. Eya na jenyo yale le judi adu zangli di jaya de bobya. Majabude adu asangli mia deyade babala. Mama, baba, yeah. Adu danda wedi majabuda go jayare a chupia. Mama. Ajo go bia like chimpin, deyana yame, kala leve di malulu bola. Mama. Belo kamio deyana yamale he so ye. Adu sangli mia jajin ze bode a cartwena like java. Mama. Gilomola. Mama, yeah. Hey. Maybe I was so, maybe I was so, so you know, Najin Namajin. I do Zangalim Yajin, Yana Laja. Yaya, do Zaga, do the Yajalunya, the Yana, then Ali Dora, Adu Dan Dawidi, Adu Dan Majaza Budia to Gulla, Dawidi, Jana Yava, be there. Majaza Buddha, the Yadu Gujaya, Jin, the Dick. Hola. Now Nama Nigga, do Dampari Yoda, be the Bali Dora. Lodan jabu bida de gule brio da be di brito da bidi thothin zire tan shin zire sin che zire jabi da saka mya le be tham mya ja le ya me so yin tan tan shin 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 lin lin phit twa de mama phaya da kha ja tha bi be me da kha da li ma shin lin mu mama jabi da naw da kha ja le ya yin po bi do shin lin bi do ma mi ko mama phaya Jabi da go taja ya yin shin lin ba de. Do lo no? Mama phaya. Da jang so lai ba jabi de ya shin lo nya shin lo nya de ya na tin di ya na tin di jabi de ya shin lo nya de ya na tin di ya na tin di Jabi de ya, Shin lo nya, de ya na den di, So, Jabi de ya, Shin lo nya, de ya na den di, Jabi de ya, Shin lo nya, de ya na den di, Jabi de ya, Shin lo nya, de ya na den di, Jabi de ya go. Taman biro shin shin lin lin tan tan shin shin phi twa chin yin le be taya na ja ba taya na yin dutiya ya le de ju ga cha bi da saka di po bi do shin lin twa de so de a ju no di a ju ga ma cha sa bu de thu cha ya de ni ju ga cha bi da taya mya le be taman bi do shin lin twa de Dayan Nayame Kalago, Dudia and in a Bioye. Jabi does a lonely Bobito, Shinshin, Shinshin, so that Santa Lee Boy and Diana Lecha. Jabi does a gadi, Machima Lipshin, if you so that she be Dayan Nayame Chibet. Dagalata Kutola Viana. A Yogo Gibito, Dayan Nayame Kalago, he look for you up, no? Okay, now Navado. Banda Yamia. Biao Lunya, Daya Nathan, Banda Yamia, Biao Lunya, Daya Nathan, Banda Yamia, Biao Lunya, Daya Nathan, so. Banda Yamia.
တတိယအကျိုးကတရားနာရင်တဲ့ယုံမသံတရားဒီရှင်းလင်းပဲဖြောက်သွားတယ်ရှင်းလင်းပဲပြောက်သွားအာသုတ္တသာဝေဒီသုတံပရိယောဒပိဒီသင်္ကံဝိနောဒေတိပါဠိတော်ရဲ့တတိယအပိုက်သင်္ကံယုံမသံတရားမသံများဒီကဝိနောဒေတိပဲဖြောက်လိုက်တယ်တရားနာရင်ယုံမသံတရားဒီရှင်းသွားတယ်တဲ့အကျိုးအကျိုးတရားကြရလဲနာရနဲ့ပိုးပြီးတော့သံသရာဖြစ်ကုန်ဘယ်လိုတရားလဲဆိုတော့ရှင်နာကပြောပြီးပြီမဟာပရိသ၄ပါးတဲ့မဝင်လို့မှန်ပါဗျာအဲ့ဒါမူသာချထားသုဒ္ဓံသုဒ္ဓံနုလောမအာဇိယဝါဒအာရဏောမနိဒီ၄ခုတဲ့အထက်သွင်းမရဘူးဆိုရင်တော့အဲ့ဒီတရားစဉ်းစားနာမှန်ပါအန္တရာယ်ရှင်းမလားလို့နားလိုက်ပါတယ်ပိုးရှုပ်ကုန်မယ်ဆိုရင်တော့အကျိုးတဲ့အပြစ်ဖြစ်လိုက်မှန်ပါဗျာနော်မှန်ပါ တန်တရားမြတ်ဖြစ်နေတဲ့အချိန်တရားနာလဲရှင်းသွားလိမ့်မယ်တရားနာပါကျိုးရှိရင်တတ္တိယအကျိုးသည်ယုံမှန်တန်တရားကင်းရှင်းသွားတယ်ဆိုတဲ့အကျိုးပါမှန်ပါဗျာဒါကြောင့်ဘယ်အခါမျိုးတရားနာရမလဲလို့မေးခဲ့ရင်တတ္တိယဖော်ထုတ်လာတဲ့အခါကယုံမှန်တန်တရားမြတ်ဝင်နေတဲ့အခါမျိုးသည်တရားနာပေးရမယ့်အခါပဲမှန်ပါဗျာအော်တရားအထုတ်တဲ့ယောဂီများအတွေ့ဒီအကျိုးနဲ့ဒီကာလဟာအလွန်တရာဖို့တန်မှန်ပါဗျာ တရားအထုတ်နေတဲ့ယောဂီများအတွေ့ယခုပြောတဲ့အကျိုးနဲ့ကာလသည်အလွန်သုံးဝင်နေပြီနော်အဝင်နေပါဗျာတရားအထုတ်တရားအထုတ်တခါတည်းကိုတရားလမ်းကြောင်းကိုယ့်အကိုယ်တန်တရားကြီးဖြေလို့ဟုတ်မှာဟုတ်ရဲ့လားဟုတ်မှာဟုတ်ရဲ့လားမျက်လုံးတွေကအယောင်လေးတခါလက်တဲ့ဒါတမက်များလားနှစ်ခါလက်ပဲဟာနှစ်မက်များလားသုံးခါလက်လာပြီသုံးမက်ထမရဲ့လေးခါလက်လာပြီလေးမက်ထမရဲ့ငါးခါလက်ပြီငါးမက်ထမရဲ့ခြောက်ခါလက
Lima daji de guru yogi ga lekare ngagalin orang ngame cokalin orang cokme konegalin orang koneme mediga miago mi. Eri lule zoyo tani apa yang kau mula? Siapa dia? Lekalin lima zubido ya dahye eri bogo tani apa yang cuma cuma. Mama. Amiaji dah biuli. Mama. Lekalin biro lima dobi zoya dahde yogi dega tani apa yang cibu. Lega lain ni jadah ni lima jabi masa aduh deh luka ngaga lain lain lah jah ngam macam ni ni bala. Macam lagi nasi deh ngah do macam ngaku pih ni bi beluru hama hoye la. Mahu tak ngah do dah kah lain deh kah dah kah macam mahu tak. No? Tapi macam tu kah lega lain do lima lu tinjau deh. Ngaga lain ni kaca do macam ngah hama hoye la. Di jah macam ni aga pih deh. Eri tanda ya deh yang nalai deh ubah gili dah kata nalai nalai yo sin doa ya mula sin doa dia ubah gili dah kata boleh tu beri tanda biar mereka eda aku demo desa warakor deh yang biar lu ni apa yang aku hujan do kanda dah demo desa warak eri demo desa warak ubah gili dah kanda aku bayi ni kemudahan zia kah sin biar lagi do Yogi tanda ya kem biro inga bahu dewu ti doa no ti doa dia dapat di sawara gule mabai bu kamada siang kurengal lebe di alinya gu melu dapat jadharo hobi yogi ada udah ada kalina ada mebe dah tau dah bang nak kalina nak mebe takraga tau kalina tau mebe enakan le kalino le mebe yahan dah lu sumpah je cai de Lima nama garo seku cahlo ngayahan dah tenyalu apa yang menjawab? Si logo biar. Berapa bidro tenyalu jenalu jauh berdua kumbaro. Si lo ngaga lendah de yogi garo terokhen. Mereka le legu de si de ngale lenyoga ngajin tuh de. Eri lo kamera siaga belu lo sumpah le ding suro. Ngaga lendah de siam ho hude. Siapa yang ada kali na tu dapat di me, na kali na tak ragami me, tu kali ni raga anagami me, li kali ni raga arah deme me arah deme, ngaga ngaji li na le desham me lu mending lain ni arah deme thaga thaga jara, di logo, ngaga li na desham mending ni arah deme di thaga thaga lalu eda alin yang di thaga thaga pi ni rasulo, ah yogi kata jinade ngaga arah deme di nyaji pi de, sobi dole.
သွားရောတဲ့ယုံမသံတရားတော့သူဟာသူရှင်းတော့သွားတယ်အလွဲကြီးမနေဘူးလားအလွဲကြီးပါခင်ဗျာဒါကြောင့်တရားနာဆိုတာကြည့်ပြီးတော့နာမဟာပရိသတ်၄ပါးတဲ့ထဲအဲ့ဒီတဲ့ဝင်မဒီတရားမျိုးနာနော်မှန်ပါခင်ဗျာကောင်းပြီသင်္ကန်ဝိနောတိဒီယုံမသံတရားတွေကိုလည်းပဲပယ်ဖြောက်လိုက်တယ်ယခုလိုမဲ့ဟုတ်လေသလားမဟုတ်လေသလားစရှိတဲ့ယုံမသံတရားတွေကိုတရားနာရင်ပယ်တယ်ဆိုတာကတကယ်ပါဠိတရာဒီကနဲ့ညီတဲ့တရားမျိုးကိုဆိုလိုပါတယ်မှန်ပါဗျာတန်လျာဝင်သောအခါတရားနာကြပါတရားနာပါအကျိုးရှိတယ်တန်တရားတွေရှင်းတယ်ဆိုတဲ့အကျိုးရှိပါတယ်တတ္တိယကာလနဲ့တတ္တိယအကျိုးနောက်စတုထဆိုလိုက်ပါအယူဆများအယူဆများဖြောင်းလို့ညာတရားနာသင့်သည်တရားနာသင့်သည်အယူဆများအယူဆများဖြောင်းလို့ညာဖြောင်းလို့ညာတရားနာသင့်သည်တရားနာသင့်သည်အယူဆများအယူဆများဖြောင်းလို့ညာဖြောင်းလို့ညာတရားနာသင့်သည်တရားနာသင့်သည်ဆောအယူဆများဖြောင်းလို့ညာတရားနာသင့်သည်အယူဆများဖြောင်းလို့ညာပါဠိတော်မှာဒိဋ္ဌိဥဆုံးကြောတိတဲ့တရားနာရင်ရလာတဲ့အကျိုးကဒိဋ္ဌိအယူအဆကောက်ကျင့်နေတာတွေကိုလည်းဥဆုံးဖြောင်းအောင်ကြောတိပြုတယ်အယူတွေမောက်မကောက်ကျင့်နေတာတွေကိုလည်းပဲတရားနာလိုက်တဲ့အခါကျတော့ဖြောင်းမှန်သွားကောက်ကွင့်နေတဲ့အယူအဆဖြောင်းမှန်တယ်ဆိုတဲ့အကျိုးဘယ်ကရတုံးဆိုရင်တရားနာတဲ့နေရာကရမှန်ပါဗျာတရားနာရင်အယူဖြောင်းမှတ်တယ်ဆိုတဲ့အကျိုးတစ်ပါးရပါတယ်ဒါကြောင့်အယူဆတွေလွဲမှားနေတဲ့အချိန်လေးပဲတရားနာရမယ့်အချိန်မျိုးပဲအယူဆလွဲနေတဲ့အချိန်ဘာလို့อ่ะတရားနာမယ့်အချိန်ပါဗျာဟောကာလီနာအနဲ့ပြေအောင်နော်မှန်ပါဗျာကာလီနာအယူဆတွေလွဲမှားနေတဲ့ကာလမျိုးမှာလည်းပဲဓမ္မလဝနံတရားနာရခြင်းသည်ဩတ္တမကောင်းမြတ်သောမင်္ဂလံအယူဆဖြောင်းမှန်ကြောင်းမင်္ဂလာတရားကောင်းဟု၍တောင်မင်းသင်းတရားဓမ္မပေါင်းသူတော်ကောင်းတို့သည်ခဏထကောင်းစွာမသိမှတ်သားကြပြီးကုန်ရသည်ကာလတစ်ခုနှင့်အကျိုးတစ်ပါးဒီမှာတွဲလိုက်ဖော်ထုတ်လိုက်ပါဠိတော်တည့်ရပြတာကတော့အကျိုးကိုပြပြတယ်နော်မမဒီအကျိုးလိုနေတဲ့အချိန်မှာတရားတော့နာကြရမမအကျိုးကဘာကိုလိုတာလဲအယူဖြောင်းမှတ်တယ်ဆိုတဲ့အကျိုးကိုမလိုဘူးလားလိုနေပါဗျာဖြောင်းပြီးသားလူကဖြောင်းเสียမလိုဘူးမမအယူကောက်နေတဲ့လူသည်အယူဖြောင်းဖို့လိုအပ်တယ်လိုအပ်ပါဗျာဒါဖြင့်အယူတွေကောက်ကြည့်ပြီးတော့မှောင်မနေတဲ့ကာလသည်တရားနာရမယ်ကာလီနပဲမမဗျာအဲ့ဒီကာလီနဓမ္မသဝနံကြောင့်ရလာတဲ့အကျိုးကမင်္ဂလံအယူဖြောင်းတာမင်္ဂလာပဲမှန်ပါဗျာနောက်ပင်စမအကျိုးဆိုပါစိတ်နောက်သူများစိတ်နောက်သူများကြည်လိုညာကြည်လိုညာတရားနာသင့်သည်တရားနာသင့်သည်စိတ်နောက်သူများစိတ်နောက်သူများကြည်လိုညာကြည်လိုညာတရားနာသင့်သည်တရားနာသင့်သည်စိတ်နောက်သူများစိတ်နောက်သူများကြည်လိုညာကြည်လိုညာတရားနာသင့်သည်တရားနာသင့်သည်ဆောစိတ်နောက်သူများကြည်လိုညာတရားနာသင့်သည်စိတ်နောက်သူများကြည်လိုညာတရားနာသင့်သည်စိတ်နောက်သူများကြည်လိုညာတရားနာသင့်သည်ပါဠိတော်ရှိတာကစိတ်တ္တမတ္တပတိတ္တိလို့ရှိပါအာသာတုပုဂ္ဂိုလ်ရဲ့စိတ်တ္တစေတိပတိတ္တိကြည်လင်သွားတယ်တရားနာလိုက်ရရင်စိတ်ထဲကိုကြည်လို့ဒီလိုဖြစ်သွားမှန်ပါဗျာ။ဒါကြောင့်ကြည်သွားဆိုတာစတုန်းကပြောပြီးပြီကိလေသာတွေအနေထိုင်သွားတယ်မှန်ပါနိဝရဏတွေကွာသွားတယ်ဘယ်နှချက်ကိလေသာအနေထိုင်သွားတယ်နိဝရဏကွာသွားတယ်ဆိုတော့အဲ့ဒီအချက်နှစ်ခုကြောင့်စိတ်ဟာကြည်သွားတယ်မှန်ပါဗျာကိလေသာအနေမထိုင်ဘူးကိလေသာတွေထနေတယ်နိဝရဏတွေဖယ်မသွားဘူးနိဝရဏတွေဖုံးနေတယ်ဆိုရင်စိတ်ကြည်ပါမကြည်နိုင်ပါဗျာစိတ်ညစ်လိုက်တာစိတ်ညစ်လိုက်တာငါစိတ်ကိုနှောက်နေတာပဲ
စိတ်နောက်နေတာတွေစိတ်ညစ်တာတွေကိုတရားနာပြီးတော့ဖြေရှင်းကြမှန်ပါဗျာစိတ်ကြည်သွားလိမ့်အကျိုးကဒီလိုပေးတယ်နော်မှန်ပါဗျာဒါဖြင့်တရားနာရမယ်ကာလသည်စိတ်နောက်တဲ့ကာလတရားနာမှန်ပါစိတ်ညစ်တဲ့အခါတရားနာစိတ်နောက်တဲ့အခါတရားနာပါပါစိတ်ရှုပ်တဲ့အခါတရားနာပါပါပါဠိတော်၌ရှိတယ်စေတမတပတိရတိအာသာတို့ပုဂ္ဂိုလ်ရဲ့အာသာတို့တရားနာသောပုဂ္ဂိုလ်ရဲ့စိတ်တန်နောက်နေတဲ့စိတ်ညစ်နေတဲ့စိတ်ရှုပ်နေတဲ့စိတ်တရားပတိရတိကြီးလင်း၍သွားတယ်ဒါကြောင့်စိတ်နောက်တဲ့အခါသည်တရားနာရမယ့်အခါစိတ်ညစ်တဲ့အခါသည်တရားနာရမယ့်အခါစိတ်ရှုပ်တဲ့အခါသည်တရားနာရမယ့်အခါရှုပ်နေတဲ့စိတ်တရားနာရင်ရှင်းတဲ့နောက်နေတဲ့စိတ်သည်တရားနာတဲ့အခါမှာကြီးသွားတယ်ဟုတ်လားမှန်ပါဗျာဒါကြောင့်စိတ်နောက်သူများကြည်လူညာတရားနာသင့်သည်အကျိုးဘယ်နှပါမှန်ပါဗျာတိကအထူးအဆန်းများကြားရတယ်မှန်ပါနေ့ကကြားပြီးသားစကားတွေပို့ပြီးတော့ရှင်းလင်းသွားတယ်မှန်ပါသုံးကသံတရားတွေပျောက်သွားတယ်လေးကအယူဖြောင့်သွားတယ်ငါးကစိတ်တွေကြီးပြီးတော့ရှင်းလာတယ်အဲ့ဒီအကျိုးငန်းမျိုးရတဲ့အတွက်ကြောင့်တရားနာခြင်းသည်တကယ်မင်္ဂလာရှိတဲ့အလုပ်ပါမှန်ပါဗျာဒီကနေ့ဘုန်းကြီးတို့မင်္ဂလာရှိတဲ့အလုပ်ကိုလုပ်နေကြတာမှန်ပါဗျာမင်္ဂလာကောင်းမှုဆိုတာယခုလိုအကျိုးတရားတွေကိုပြောတာနော်မှန်ပါဗျာဒီတော့အကျိုး၅ခုဒီအကျိုး၅ခုဒီအခါကာလ၅ခုကိုလည်းညွှန်ပြီးသားမဖြစ်ဘူးလားဖြစ်ပါဗျာဒီတော့ကာလိနဓမ္မသဝနံကိုဒီအကျိုး၅ခုနဲ့တွက်ပြီးတော့အ내ပြန်ကြည့်အောင်ဘောဓိဝဗုဒ္ဓဩနတကာလိနအရှိတိုင်းဆိုရင်သင်လျော်သောကာလ၌ဓမ္မသဝနံတရားနာရခြင်းသည်အောက်တမံကောင်းမြတ်တဲ့မင်္ဂလံမင်္ဂလာမြည်၏ဒါရှိတိုင်းမှန်ပါဟောဒီဓမ္မသဝနသုတ်တန်နဲ့တွဲအကျိုးငန်းမျိုးအခါငန်းမျိုးနဲ့တွဲလိုက်မယ်ဆိုရင်ဘောဓိဝဗုဒ္ဓဩနတကာလိနံအထုအဆန်းကိုကြားနာလိုသောကာလ၌ဓမ္မသဝနံတရားနာရခြင်းသည်အောက်တမံကောင်းမြတ်သောမင်္ဂလံအထူးတရားကိုကြားနာရခြင်းကြောင့်ကြီးပွားကြောင်းချမ်းသာကြောင်းကောင်းမြတ်တဲ့မင်္ဂလာတရားဟူ၍တုံမေသင်းတရားဓမ္မပေါင်းသူတော်ကောင်းတို့သည်ကနထကောင်းစွာမသွေမသားကြပြီကုန်ရသတည်းဘာရီဝဗုဒ္ဓဩနတအရဝနှလုံးပြောပြောင်းသူတော်ကောင်းတော်ကာလိနကြားပြီးသောတရားကိုရှင်းရှင်းလင်းလင်းနားလည်လိုသောအခါ၌ဓမ္မသဝနံတို့ကြားပြီးသောတရားကိုထပ်မံ၍နားကြံကြရခြင်းသည်အောက်ဓမ္မကောက်မြတ်တဲ့မင်္ဂလံမရှင်းမလင်းတာတွေရှင်းလင်းနေဆိုတဲ့အတွေ့အကြုံကြီးပွားကြောင်းချမ်းသာကြောင်းမင်္ဂလာတရားကောက်ဟု၍တောင်မေသင်းတရားဓမ္မပေါင်းသူတော်ကောင်းတို့သည်ကနထကောက်စွာမသိမှတ်သားကြပြီကုန်ရသတည်းကာလီနာရုံမသံတရားတွေဝင်ရောက်နေသောကာလ၌ဓမ္မသဝနာရုံမသံတရားကင်းကြောင်းတရားကောင်းကိုနာရခြင်းသည်ဥဒ္ဓမံကောင်းမြတ်သောမင်္ဂလံရုံမသံတရားရှင်းလင်းတဲ့အတွေ့အကြုံကြီးပွားကြောင်းချမ်းသာကြောင်းမင်္ဂလာတရားကောင်းဟု၍ဓမ္မေသေးတကားဓမ္မပေါင်းသူတော်ကောင်းတို့သည်ကနထကောင်းစွာမသိမှတ်သားကြပြီကုန်ရသတည်းကာလီနာအယူဆတဲ့ကောက်ကြီးနေသောကာလနေဝအယူလွဲနေသောကာလ၌ဓမ္မသဝနံအယူဖြောင့်ရောင်းကောင်းမြတ်တဲ့ပါဠိထေရတိကနဲ့ညီသောတရားကိုနားကြားကြရခြင်းသည်ဥဒ္ဓမံကောင်းမြတ်သောမင်္ဂလံအယူဖြောင့်မှန်ရောင်းကောင်းမြတ်တဲ့မင်္ဂလာတရားဟု၍တုံမေသင်္ဍဃာရမအပေါင်းသူတော်ကောင်းတို့သည်ကရထာကောင်းစွာမသိမှတ်သားကြပြီကုန်ရသတည်းငါကဘောဓိဝဗုဒ္ဓဩနတသာရဝနှလုံးပြောပြောင်းသူတော်ကောင်းတော်ကာလီနာစိတ်တည်နှောက်ကျနေသောအခါ၌စိတ်မှနိဝရဏတွေလွှမ်းမိုးပြီးတော့နှောက်ကျနေသောအခါ၌ကိလေသာတွေလွှမ်းမိုးပြီးတော့စိတ်တည်ညင်နွမ်းနေသောကာလ၌ဓမ္မသဝနံစိတ်ရဲ့ကြည်လင်ရာကြည်လင်ကြောင်းကောင်းမြတ်တဲ့ဓမ္မကထာဒေနာကိုနာကြားကြရခြင်းသည်အောက်ဓမ္မကောင်းမြတ်သောမင်္ဂလံ
စိတ်ကြည်လင်ကြောင်းကြည်ရွှင်ကြောင်းပီတိပသတိတူပွားကြောင်းကောင်းမြတ်တဲ့မင်္ဂလာတရားဟု၍တောင်းမေသင်းတက္ကရမပေါင်းသူတော်ကောင်းတို့သည်ကနတာကောင်းစွာမသိမှတ်သားကြပြီကုန်ရသတည်းဓမ္မသဘာဝနသုတ်တန်လာအကျိုး၅ပါးကိုကာလအနေနဲ့လည်းပဲခေါ်ထုတ်ပြီးတော့ဒီလိုမှတ်လိုက်ပါတော့မှန်ပါဗျာတာရကတွေကိုဘုန်းကြီးတို့ပရိသတ်အားတင်ပြရမယ်ဆိုရင်တရားနာခြင်းကြောင့်ဘယ်လိုပုဂ္ဂိုလ်တွေဘယ်လိုကျိုးတရားရတယ်ဆိုတာတွေကိုတသိကြီးမရေမတွက်နိုင်အောင်ပြเสียတာရကတွေအများကြီးမှန်ပါဗျာတတိဆန်လေးတွေကစကြည့်ญาติตาลีนี่เปลี่ยนซึ้งซาไล่တော့ลွယ်ทွားတယ်အထစ်အသစ်အစမ်းမပြောဘဲနဲ့မှန်ပါပါဘုန်းကြီးတို့ဝတ်တရားကလည်းญาติตาစကားလည်းဓာဟောလို့ဆိုသေးမို့လားဆိုပါဗျာဘုန်းကဒုတိယအကျိုးနဲ့အကာလတဲ့ပါတယ်နော်ပါပါဗျာญาติตาဓာရှင်းအောင်မှဖားကလေးတရားနာတာဘာဖြစ်သေးတော့နတ်သားဖြစ်ပါဗျာအေးတရိษ္ဆန်တကောင်းတော့အဲ့လောက်အကျိုးကြီးမှန်ပါလှန်ကူတွေကလင်းတို့900ယဟန်တော်တွေရုပ်အန္တရဇယ်နေတဲ့ဘိဓမ္မာတွေဈာနာနောက်ဘုရားရှင်ကိုတော်မြတ်လက်ထဲကြတယ်အဲ့ဒီလင်းတို့ရာအဘိဓမ္မာဆောင်တဲ့ယဟန်900မဖြစ်လားဖြစ်လာပါဗျာတိရစ္ဆာန်တွေတောင်အဲ့ဒီလောက်အကျိုးရှိရင်ငါတို့မှားမှုဒီလောက်မကဘူးဟဲ့လို့တွေ့တာမှန်ပါဗျာနော်မှန်ပါဗျာဟောကြီးတို့ပရိသတ်များသုဘဝုဒ္ဓလူလူကြီးထမင်းရှာရင်းနဲ့ဝင်တရားနာတရားပွဲဆုံးတော့ဘာဖြစ်ဘာလို့မှာဖြစ်ပါဗျာသောတာပန်ဖြစ်ပြီးဘုရားနောက်ကလိုက်ပြီးတော့ကျေးဇူးလေးတွေလျှောက်လိုက်တာနွားခုလို့သေးတော့နတ်ပြီနော်မှန်ပါဗျာလူလူကြီးတယောက်ထမင်းရှာရင်တရားပွဲတို့လို့ဝင်းနာတာတောင်းမှသောတာပန်ဖြစ်ပြီးတော့နတ်ပြီတက်သေးရင်ငါတို့ဘယ်ဆိုကြရှိမလဲတွေ့မှန်ပါဗျာအယူမာကြီးပရာဇာတွေဝင်ပြီးတော့တရားနာတရားသိမ့်တော့ဘာဖြစ်အယူပြောက်တယ်သောကတွေငိမ့်မှန်ပါဘုရားတန်ဝင်ပြီးတော့ယဟန်ပြုသာသနာဝင်ပြီးတော့ယဟန်ပြုယဟန်နာမကြီးမဖြစ်လားယဟန်နာမကြီးဖြစ်ပါဝိနည်းငါးချမ်းဆောင်ဧရတဲ့ရဓမ္မကြီးဖြစ်လားမှန်ပါဗျာအဲ့ဒါတော့သောကနဲ့ယူလာတဲ့သောကုမတ်တကဓမ္မကြီးဒောပဒစာရီတို့တောင်မှအရဟတဖို့ပေါ့လို့ယဟန်တာဖြစ်ရောက်သိရင်တို့ဘယ်မရောက်ပဲရှိရနေမှန်ပါဗျာဟုတ်ဘူးလားမှန်ပါဗျာသားကလေးတယောက်သေးလို့သားစီရင်ခွင်ပိုက်ပြီးတော့သူ့သားလေးအသက်ရှင်အောင်ပြန်ကုပေးနိုင်မယ်စင်းစရာလိုက်ရှာတာဘာလို့လဲကိတာဂေါတမီကိတာဂေါတမီမှန်ပါဗျာဘုရားရှင်ထံမောက်ရောက်တော့ဘုရားဟောလိုက်တဲ့တရားကလွလွလေးမှန်ပါဟဲ့နေသားစီလေးအသက်ရှင်ခြင်းရင်ဟောဒီမြို့ထဲမှာအိမ်ပေါင်းစီလိုက်မေးလူမသေးဘူးတဲ့အိမ်ကမုံညင်းစီလက်တဆုပ်စာလောက်ရှာခဲ့တကယ်အောင်မေးလို့တအိမ်ဝင်တအိမ်တွေ့ရှာလိုက်တာသူမေးသမျှအိမ်လေးဟာအကုန်လုံးလူသေးဘူးတဲ့အိမ်ကြီးပဲမှန်ပါဗျာမြို့တဝက်မကြိုးဘူးတဲ့ကိတာဂေါတမီမျက်ရည်တိတ်သွားတယ်မှန်ပါဗျာဘုရားထံမောက်ပြန်လဲရောက်ရောယောဇာဝတ်သတံဇီဝေအပသံဥရိယဗယံဧကဟံဇီဝီတံသေယောပတ္တတော်ဥရိယဗယံဥရိယဗယလို့ခေါ်တဲ့ဇာတိနဲ့မရဏမှန်ပါယုံနံတို့ရဲ့အပြစ်နဲ့အပြက်ကိုမမြင်မနဲ့အသက်ရှင်ခြေသမီးနေရရုပ်သေးရရုပ်မနှက်ဘူးမှန်ပါဇာတိနဲ့မရဏနားလေဖြစ်တာနဲ့ပြက်တာကိုမြင်ပြီးတော့မှအသက်ရှင်ရခြင်းနေရတာသေးရတာအကျိုးရှိတယ်လို့ဟောလိုက်တော့ကိတာဂေါဓမီလည်းပဲမျက်ရည်သိမ့်နေနော်သိပါပါခင်ဗျာအရာနာခြင်းရဲ့အကျိုးတွေပြောရင်ဟလာပြောမဆုံးမောင်တော်ဆုံးတောင်ပေါ့တကားတို့ကြော်ရမှန်ပါခင်ဗျာဒါဒီတိကြီးလာမှာပေါ့မှန်ပါအဖေသမီလို့သာသနာတော်ကြီးဖြစ်စည်းမိလို့တညမှာအိတ်မပြောစားလို့မဝင်စိတ်ညစ်နေတဲ့အဇရသမင်းတရားကြီးမှန်ပါဗျာနော်မှန်ပါဗျာငါဖားခင်တော့ငါကိုယ်တင်သမီပြီစားမဝင်အိတ်မပြောစိတ်ညစ်လို့ပင်ပန်းနေချတဲ့အဇရသမင်းတရားကြီးဟာကလျာဏမိတ်တာဆရာကြီးဇီဝကရဲ့ကျေးဇူးနဲ့တစားမုံလာပြီးညချမ်းအခါဘုရားထံမောက်ဆိုက်ရောက်သွားတော့သာမင်ညဖလာသုတ်တော်ကြီးဘုရားဟောလိုက်တာသောသောကဖြစ်နေတဲ့စိတ်တွေဟာဝိတက်တွေဟာအကုန်ငြိမ်ပြီးတော့စိတ်ထဲအေးချမ်းမသွားလားအေးချမ်းပါပါခင်ဗျာဘုရားရှင်ကိုရောင်မြတ်ကိုတောင်းပန်ဝန်ချကြတော့တယ်ပြစ်မှတ်မိသည်မြတ်ဒီနေရာဝန်ချနော်မှန်ပါခင်ဗျာဘုရားသာသနာပုထုဇဉ်ထဲမှာဖြစ်ရင်ကြီးညိုတဲ့ပုထုဇဉ်ရှင်မင်းတွေထဲမှာဖြစ်ရင်ဇာတသမင်းကိုတုလို့ဘယ်သူမှမမီဘူးတဲ့အဲ့ဒါလောက်အကောင်းတဲ့သရတရားကိုသူရမှန်ပါခင်ဗျာဘုရားနာရတဲ့ကျေးဇူး
ပိတုကန္တကကံကြီးနဲ့အဝိဇိကြရမယ်ကိစ္စဒီလောဟကုန်မီငရဲမှာတင်းနေတယ်မှန်ပါဗျာဓမ္မသဝနာကောင်းမှုဟာဤမြကြီးမားတယ်နော်မှန်ပါဗျာဒါကြောင့်တသိကြီးဘုန်းကြီးတို့ပရိသတ်မဲ့ရှောက်ပြောင်းရင်ကျိုးတရားတွေဟာအများကြီးမှန်ပါနာထားတဲ့တရားကိုသိသိတယ်လို့တော့မတွက်ပါနဲ့သေးကနီးမြတရားနာလိုက်ရရင်စိတ်ဟာကြည်ပြီးတော့သိရရင်ကောင်းတဲ့ဂတိရောက်မှန်ပါဗျာဓမ္မိကဥပဒကကြီးတို့ကြည်ပါလားမှန်ပါဓမ္မိကဥပဒကကြီးအိယာကြောင့်သောလဲလျောင်းသေကနီးနေတဲ့အချိန်ယဟန်တော်တွေပြင့်ပြီးတော့တရားနာမို့လားတရားနာပါဗျာတရားနာရင်စိတ်ထဲကြည်ပြီးတော့လာလိုက်တာမသေးခင်ဟောတယ်မှာနတ်ယထာတွေကောင်းခင်ဆိုင်မှန်ပါဗျာသူယထာကြွပါငါယထာကြွပါနဲ့ဓမ္မိကဥပဒကကိုနတ်ပြီ6ဓာတ်ကနတ်ယထာ6စင်းဟာဖိတ်ခေါ်နေတယ်မှန်ပါဘာစကားသမားတွေလူလူခေါ်တယ်လို့နေလိမ့်မယ်နော်မှန်ပါဗျာဘိနာကတရားဟောနေတဲ့ဘုန်းကြီးတွေကတရားနာတာတော်ပြီလို့အထင်ရောက်ပြီးတော့အကုန်လို့ရက်လိုက်ကြတယ်။မှန်ပါ။အာရှင်ပြားတို့ဘယ်နဲ့ကြောင့်ရထားတော့ဆက်ပြီးတော့ဟောကြပါ။ဒကာကြီးလက်ကာလို့တော်ပြီဆိုလို့ဘုန်းကြီးတို့ရထားဆိုတော့ရှင်ပြားတို့တားတာမဟုတ်ဘူးတဲ့။နိုင်တာ၆ဆင်းကတပီတော့အတင်းကောင်းနေလို့နေကြပါအောင်လို့တားတာ။မှန်ပါ။တရားနာလို့မပြီးသေးဘူး။နတ်ပြည်တော်မလိုက်ချင်ဘူးဟုတ်မလား။မှန်ပါ။ဒကာထွန်းကျော်ကြီးပဲအလုံးနဲ့တရားနာရင်ဟောဒီမှာနတ်သမီး900နဲ့နိုင်တာကြီးဆိုင်လာရဲ့။ဒီဘုန်းကြီးနဲ့ဒီတရားဘွဲဘယ်လိုလုပ်ပြခဲ့နတ်ပြည်လိုက်ပြီနတ်ပြည်လိုက်ပြီပါသေချာတယ်ဟုတ်တယ်အိကဖွားကြီးကဘယ်လိုလုပ်ပြခဲ့ထားပြခဲ့ပါနော်အဲ့လိုဆိုရင်နောက်တခါအိကဖွားကြီးကတရားနာမလွတ်ဖက်နေလိမ့်အကျိုးတရားလေးတွေဟုတ်လားမှန်ပါဗျာသေကံဤအခြေလေးကတ်တရားနာလဲရရင်ဒီလိုအကျိုးရှိတာမှန်ပါအဲ့သေကြီးဒီမှာနောက်လေဒီပုဂ္ဂိုလ်ရဲ့ဂတိဟာကောင်းတဲ့ဂတိကိုအေကဒုတိယဘဝရောက်လို့လူမှန်သူမှန်သိတဲ့အချိန်ကစားပြန်စင်းစားလိုက်ရင်ငါဘယ်ဘဝကလာခဲ့သလဲဆိုဒီလိုပုံကုံမျိုးရာမောဟကင်းပြီးတော့ကိုလာခဲ့တဲ့ခကြီးပြန်မြင်တတ်တယ်မှန်ပါဗျာလောကတဲ့ဘဝဟောင်းကနာခဲ့တဲ့တရားလေးတွေဟာပြန်ပေါ်လာတယ်မှန်ပါဗျာအဲ့ဒီအချိန်မျိုးအားထုတ်လိုက်ရင်ဒိုင်းငန်းနဲ့ညံနေတခါတည်းတက်တက်လာတာမှန်ပါဗျာအေးဒီလိုကျေးဇူးတရားကနော်မှန်ပါဗျာဘောကြီးတော်ပရိသတ်နာဘူးကြသားပဲပင်ဆက်ကဒါယကပုံနာမမအူငါးပါးလှနော်မမလဲဥအလှကောက်ဥအလှတလင်းဥအလှជីဥအလှအိုးဥအလှခွဲ့ဥအလှအူငါးပါးလှလို့ရှိတဲ့ပြင်ဆက်ကဒါယကပုံနာကိုမြတ်စွာဘုရားအိမ်ရှိဆွမ်းရတာပုံနေမကြီးကနောက်နောက်ကကွယ်ပြီးတော့ပုံနာကြီးမသိရအောင်မေးငေါ့ပြီးတော့ကရောစွန်ကရောစွန်မလုပ်လားမမလုပ်ပါဗျာဘုရားကသွားဘူးဆိုခေါင်းခါမမအဲ့ဒီအချိန်ပုံနေမကြီးရည်လိုက်တာဘုရားအရင်မကြီးခေါင်းခါတဲ့ပုန်နေမကြီးကရည်တော့ဘုရားကလည်းပြုံးတယ်။ဘုရားပြုံးတော်မူသွားတော်ကရောင်ကျူတော်တွေတွက်လာတာပုန်နာကြီးဓမင်းဘွယ်နွမ်းတော်တွေလောင်းတယ်လို့ပဲ။မှန်ပါ။ဟုတ်လား။မှန်ပါ။ပုန်နာကြီးဓမင်းဘွယ်နွမ်းတော်တွေသွန်းလိုက်တယ်လို့ပဲတခါတည်းစွဲတော်ကသွားတော်ကတွက်တဲ့ရောင်ကျူတွေကဖြူဖြူဖွေဖွေ။မှန်ပါဗျာ။ဒီတော့မှပုန်နာကြီးကအိမ်ရှိဘုရားရောက်နေပြီလို့သိတော့ဆင့်ပန့်။စားပြီးသားအကြံကလေးဘုရားသပိတ်ထက်ထက်။အဲ့ဒီကဘုရားကဒီပုန်နာဇနီးမောင်နှံကိုဘယ်လိုတရားမျိုးဟောရပါမလဲစဉ်းစားပြီးတော့ဟောတာမှန်ပါစဉ်းစားလိုက်တော့ကသဗ္ဗဘုရားလက်ထက်ကဒီဇနီးမောင်နှံနှစ်ယောက်တို့သည်ကသဗ္ဗဘုရားထံမှာယုတ်နံအနိစ္စဆိုတာကိုတကြိမ်မျှနာခဲ့ဘူးမှန်ပါဗျာယုတ်နံနှစ်ပါးသည်အနိစ္စဆိုတာတကြိမ်မျှနာခဲ့ဘူးတဲ့မှန်ပါဗျာအဲ့ဒီတကြိမ်မျှနာခဲ့ဘူးတာကိုဘုရားရှင်ကြည့်ရှုဆင်ခြင်တော်မူပြီးတော့ဒီပုံနာလင်မယအယုတ်နံနဲ့စက်သောတရားကိုငါဟောမှာပဲဟိုကသဗ္ဗဘုရားလက်ထက်ကချခဲ့တဲ့တရားမျိုးစိယခုဘုရားတည်ဟူသောမိုးမင်းကဝိပဿနာတရားတည်ဟူသောမိုးရီကိုသွန်းပေးလိုက်တာမှန်ပါဘာသောနာမရူပသမေယသနာတိမမာယိတံအသတသနာသောစတိသဝေဘိက္ခုတိဩစတိဆိုတဲ့ဒေသနာဟောလိုက်ပါတယ်ဒေသနာဏိကုံရဲ့ဆုံးမှာပုံနာဇနီးမောင်နှံတရားအနာဂါမိမေဖို့ဆက်ရောက်ကြတယ်ကသဗ္ဗဘုရားသာသနာနဲ့ဂေါတမဘုရားသာသနာကြားမှာတကြိမ်မှတရားမနာခဲ့ရောက်မှန်ပါဗျာဟောလွန်ခဲ့တဲ့နှစ်2000ကာလကလူတွေနှစ်ပေါင်း2000သက်တမ်းရှိတဲ့ကာလကပွင့်ခဲ့သောကသဗ္ဗဘုရားထံမှာယုံနံနှစ်ပါးအနိစ္စဆိုတာကိုတကြိမ်နဲ့နာခဲ့မှန်ပါဗျာအဲ့ဒီကျေးဇူးသည်အခုဂေါရမဘုရားလက်ထက်ယုံနံတရားကိုပြန်နာတဲ့အခါမှာအနာဂံတည်တဲ့အထိကျေးဇူးများမှန်ပါဗျာဒါကြောင့်တရားလေးတစ်ချိန်တစ်ခါ
ရုပ်ပဲနာမ်ပဲလို့ခက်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 နာထားရရင်စိတ်ညစ်စရာကောင်းတာနားလည်းမလည်ဘူးလို့ပေါ်ပေါ်လေးမတွက်နဲ့နော်မတွက်ရပါဘူးဗျာနောက်အခါမှာအလွန်တရာဖို့တန်တဲ့မျိုးစေ့လေးတွေအပင်ပေါက်ဖို့ရမျိုးစေ့ကလေးတွေမြုပ်ထားတာနဲ့တူတယ်မှန်ပါဗျာမိုးရွာတဲ့တနေ့အပင်ပေါက်လိုက်မယ်လို့စိတ်ချလက်ချမြုပ်တာထားမှန်ပါဗျာနော်မှန်ပါဒါကြောင့်ဆရာတော်ကြီးတပါးကတခါပြောတာဘုန်းကြီးတို့ကမဝန့်ရဲလို့ပြန်မလျှောက်လိုက်ရအောင်မှန်ပါတို့ဆရာတော်ကြီးလည်းမရှိဘူးခုတော့ပြောအောင်မင်းတို့တရားဟောတာကွာတဲ့အိုးခွဲတွေတဲ့ရေလောင်းထားတဲ့တူလိုက်တာ။ရတော်ကြီးကတရားမဟောစေချင်လို့ပြောတာပါအမှန်ကတော့။မှန်ပါ။တရားနာပရိသတ်ကိုတကအထင်သေးလို့ပြောတာတော့မဟုတ်ဘူး။မှန်ပါ။တရားမဟောစေချင်လို့ပြောတာဘာကြောင့်ဒီကိုယ်တော်တွေမဟောစေချင်တဲ့ဆိုတာလဲဇတော်ကြီးတွေရဲ့နှလုံးထဲရှိပြီးသား။မှန်ပါ။နော်။မှန်ပါ။အဲ့ဒါကြောင့်တရားတွေမဟောစေချင်တဲ့အတွက်ကြောင့်မို့လို့မင်းတို့တရားဟောနေတာကွာတဲ့ဒီလူတွေတရားဟောတာအိုးခွဲရေလောင်းတယ်လို့โอ้กั่วยีล้างเนาะโอ้อากั่วจี้ยีล้างล้างไล่ล้างเนี่ยออกก็ยูถั่วตัวดาบ่ยูถั่วมาครับดีโอ้แต่ยีไม่จํามาๆだเป็นอมีจี้เล่เด้อเอ้จ่ายแท้ครับมามามาทีเนาะสรอจี้ไปหนอมูดาก็တော့ดีหลูดิตะบลောက်เป็นเตียฮ้อนี่นี่อโจไม่ปี้บ่บุตรุด้วยบ่มาไม่จั่นยิบ่บุสุดะอธิเผยยောက်แท้เนาะมามาครับเอริโกอู้เด้ปี้တော့โซโลดาတော့บ่บ่บุมิ้นโตโกด้วยโกมานะลุกว่าตรุใต้ฮ้อมณีเน่สุดะอธิเผยมามาครับดีโลซุ้มมาหลูดาบ่เออโอ้กั่วยีล้างเนาะอกั่วโอ้โอ้กั่วโอ้บอกกันนี่ชื่อเนี่ยยีหาอกงอยู่ถั่วตัวปริตะหาเลยเว้ยตารุตารุเลยส่งยอกุ่นน่ะเว้ยเด้ไม่ด่าเว้ยเด้เดี๋ยวบอกด่ามามาอ๋อยะกุกัตตะบะพะยะเล่เด้กะเตียะลิดะจิ่งน่ะท้ายะเด้ဥษาหาโอ้กั่วยีล้างน่ะမျိုးบ่ฮู้มามากอดะบะရှင်เนาะเล่เด้จ้ะเด้ยุ่งน่ะอาจารย์เปลี่ยนแล่น่ะไล่ยะยออนาคันเปลี่ยนผิดมามาครับจ้ะอย่างเจซูมะเด้ปู่โกดิเล่มะซอชื่อเด้နော်မှန်ပါခက်ခဲနင်းနေတဲ့တရားကိုဒကြိမ်နာထရရင်ဒီလိုကျေးဇူးတွေရှိပါတယ်လို့ဆိုတာမှတ်သားထားပြီးတော့တရားနာခြင်းသည်ယခုပြောခဲ့တဲ့အကျိုးတွေအကျိုးတွေကိုထောက်ပြီးတော့မင်္ဂလာလို့မှတ်လိုက်ပါမှန်ပါဗျာဒါကြောင့်ဏီကုံတန်ပေါက်ကိုဆိုရမှန်ပါအကျိုးကြီးမှအကျိုးကြီးမှမြတ်တရားမြတ်တရားနာကြားမင်္ဂလာနာကြားမင်္ဂလာအကျိုးကြီးမှာအကျိုးကြီးမှာမြတ်တရားမြတ်တရားနာကြားမင်္ဂလာနာကြားမင်္ဂလာဆိုအကျိုးကြီးမှာမြတ်တရားနာကြားမင်္ဂလာအကျိုးကြီးမှာမြတ်တရားနာကြားမင်္ဂလာအကျိုးကြီးမှာမြတ်တရားနာကြားမင်္ဂလာအေးကာလိဏဓမ္မသဘာနာမင်္ဂလာပြီးပါပြီမနက်ဖန်ကနော်မန်ကြောင့်ခန္တီစမင်္ဂလာဆက်ရောက်မှန်ပါကာလေနာသင့်လျော့လျောက်ပါကောင်းမြတ်တဲ့အချိန်ကကာလ၌ကာလေနာသမ္မတတဲ့ရဲ့သမ္မတတဲ့အချိန်ကကာလ၌ဓမ္မသဝနံတရားပိစာနာကြကြရခြင်းသည်ဩဒ္ဓမံကောင်းမြတ်သောမင်္ဂလံပြစ္ဆုတ်ပံသန္တရာနပြကြီးပွားကြောင့်ချမ်းသာကြောင့်မင်္ဂလာကောင်းဟု၍တောင်းမေသင်္တဂါရမပေါင်းသူတော်ကောင်းတို့သည်ကနထကောင်းစွာမသွေးမှတ်သားကြပေကုန်ရတော့သတည်းပစ္စည်းတံမေမပုညံဓမ္မဒေသကသင်္ချိတံဒိနာသဘေဒုက္ခယံဒုဇနာဣထသမင်ကိနောမေမယဒေသကဖြစ်သောတရားဟောဆရာငါသည်ဓမ္မဒေသကသင်္ချိတံကာလေနဓမ္မသဝနံဆိုတဲ့မင်္ဂလာကိုထုတ်ပြန်ကဟောဆိုရခြင်းနဲ့ဆက်ရှင်သောယမဘုံညာအခြေဓမ္မဒါနတရားအလူတည်ဟုသောဘုံညာကရိယာကုသောတို့ကယမဟာဘုံညာခြင်းဓမ္မသဝနတရားနာကြရတဲ့ဘာဝနာဘုံညာကရိယာကုသောတို့ကသေစီတံကောင်းစွာမသွေစီဘူးမိကြပါပဲပြီဒေနာထုသောစီဘူးဓမ္မဒါနဓမ္မသဝနဘာဝနာမယဘုံညာကရိယာကုသောတို့ကြောင့်သဗ္ဗေလွယယနအဖျားဖျားဗျမမကျွင်းကပင်အောင်သောအလုံးစုံကုန်သောဇန္နာတရားနာပရိသတ်နှင့်တကွာတတဝဟုနတ်လူမြမပေါင်းများစွာတို့သည်အိဋ္ဌသမင်ဤသောမိမိတို့လောလာတောင့်တအပ်သောကောင်းကျိုးချမ်းသာအိဋ္ဌအတွေ့တွေကျက်သည့်မင်္ဂလာအပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်းအောင်စေရွှေလန်း၍ကြံ့ကြံ့မမချမ်းချမ်းသာသာ
ရှိတော်မူကြပါစေကောင်းသတည်း